တော့မှပွဲအញ្ញံကြိုက်တာတိတော့မှလင်မြားပွဲဆိုတာစီးပြီတိတော့မှအဲ့တခုကတော့နည်းနည်းလေးဆိုးတယ်တိတော့မှလင်မြားပွဲချိတ်ကြပြီနောင်ငိမ်ပေးကြပြီဆိုအញ្ញံစီးတယ်အန်ယူဂျီစတိတ်မန့်တွေကိုဖတ်ဖို့တာတင်နေတာအဲ့နဘန်းတပ်ပွဲတွေတော့ကြည့်ကြတာအွန်လိုင်းအွန်လိုင်းနော်ပြီးတော့အန်ယူဂျီအလုပ်သမားကြီးကိုညီဌာနထုတ်ပေးတဲ့စတာစာကြီးလည်းမဖတ်ကြဘူးတက်ကြမယ်ဖုတ်ကြမယ်ခိုက်ကြမယ်ဆိုတဲ့ဟာတွေပဲတော်တော်ကြည့်ကြအတိတော့မှတော်တော်အားနေတဲ့ကိစ္စတွေဖြစ်တယ်။နော်။ပြီးလို့လို့ရှိရင် NUG ကဘာဖြစ်တယ်ညာဖြစ်တယ်။အဲ့ဒီလူမျိုးအကြိုက်ကိုဘယ်သူစောင့်နေလဲဆိုတော့စကားစာစောင့်။စကားစာစောင့်ပြန်လာမှအဲ့မှာတချို့တွေထည့်ပေးလိုက်။သွေးထိုးမဲ့သူတွေကိုထည့်ပေးလိုက်။အားလုံးမင်္ဂလာပါ။ Freedom of Myanmar Channel မှာကြိုဆိုလိုက်ပါရစေ။နေ့စဉ်တင်ထူတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါရစေ။နိုင်ငံဆွေးနွေးတုံ့တက်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်တုံ့တက်ကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကွာသတင်းမှတေချာမှမဖတ်တာလားမကြည့်တာလားမကြည့်တာတော့စကားစလွယ်လွင့်တကူစွာနဲ့မလုပ်လိုက်လေသူခွဲတာပေါ့မိဘပြည်သူများရင်သူခွဲတာပေါ့တော်တော်များများခံရတာထမ်းရောက်ရှေ့ပြောင်းအလုပ်သမားတွေတော်တော်ခံရတယ်စကားဆိုင်ရဲ့တရှူသူခွဲမှုတွေတတ်တော့ခံရဒါပေမဲ့အလုပ်လည်းလုပ်ပါတယ်နော်တော်တော်လေးလည်းလုပ်တယ်တော်လိုင်းမှလည်းတော်တော်လေးအလုပ်လုပ်ပေးကြတဲ့အဖွဲ့ဖြစ်တယ်အဲ့တော့အခုစကားဆာကသူကဒီခြေလင်းတရင်ကလုံးဝမရှိတော့ဘူးပျောက်နေပြီဒီကောင်လေးလိုင်းလည်းတည်တာပဲတနေ့နိုင်တိုင်းဆိုလို့ရှိရင်အဝယ်မရမယ်အထွက်မရနော်တနေ့နိုင်တိုင်းဆိုတာကျွန်တော်တို့အခုဆယ်လာပိုင်းဆယ်လာပိုင်းဆိုကျွန်တော်တို့လက်နဲ့ကြီးတွေကျွန်တော်တို့ချပြီးတော့မယ်เนาะတနေ့တိုင်းအတိုင်းမှာဒီထိုင်းရထိုင်းရညီငယ်တွေပေါ့เนาะထိုင်းမှာရှိနေညီငယ်ရယ်မလေးမှာရှိတဲ့ညီငယ်လေးတွေเนาะသူတို့အဖွဲ့တွေအားလုံးကြိုးစားပေးနေကြတယ်အသူတို့တွေကနေပါတဆင်ဆယ်လာပိုင်းမှာတနေ့တိုင်းအတိုင်းဒေတာကိုလက်နဲ့ချပြီးကြတော့မှာအခုလက်နဲ့ချပြီးမှာလူငယ်တွေကိုယ်တိုင်ပြည်သူလူထုကိုယ်တိုင်အလုပ်လုပ်နေအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှလည်း NUG ကိုဘယ်သူမှလည်းအပြစ်မတင်ဘာဖြစ်လို့အပြစ်မတင်လဲသိလားအန်ယူဂျီဒီလုတ်ပိုင်ခွင့်ကိုပေးထားတာချာစောဒါပြည်သူတိုက်ပွဲလိုအပ်တဲ့နိုင်ငံတကာအချက်လက်တွေနိုင်ငံတကာဒီဥပဒေသုံးဥပဒေနဲ့ပတ်သက်စီးရင်နဲ့ပတ်သက်တဲ့ဥပဒေစီးမင်းတွေအားလုံးကအန်ယူဂျီကအကောလုံးတင်ပေးထားပြီးသားနော်အဲအန်ယူဂျီကလက်နက်တွေမချပေးလို့ဆိုပြီးအန်ယူဂျီကျော်သွားဖောင်းထူမဲ့တယ်မှလည်းမပအောင်လုတ်ပိုင်ခွင့်ပေးထားတာလေနော်လုတ်ပိုင်ခွင့်ပေးထားတာလေလုတ်ပိုင်ခွင့်ပေးထားတယ်ကျွန်တော်တို့ကတော့ဒီလိုပဲအဲ NUG ရဲ့လက်အောက်ကနေသွားတဲ့သူဘယ်အဖွဲ့စည်းကိုမဆိုကျွန်တော်တို့တွေအားလုံးဒီဘာလို့မလဲလက်တွဲတယ်ဝယ်ခန့်မဲ့ကြိုးဆိုတယ်ဘာဖြစ်လို့လဲ NUG ဒီ strategy တင်ပေးတယ်ဝန်ဆောင်မှုပေးတယ်နိုင်ငံတကာဆက်ဆံရေးမှာလည်းအမြင်တွေပွင့်အောင်လုပ်ပေးတယ်တိုင်းနာဆက်ဆံရေးမှာလည်းပုံပြီးအမြင်တွေပွင့်အောင်လုပ်ပေးတယ်နော်ဘာအပြစ်တင်စရာတစ်စက်မှမရှိဘူးဒီလောက်ကောင်းတဲ့အစိုးရကျွန်တော်တို့ရထားတာဒီလောက်ကောင်းတဲ့အစိုးရဒီလောက်ကောင်းတဲ့ဝန်ကြီးတွေဘဏ္ဍာရေးပိုင်းဆိုင်ရာမှာဆိုလို့ချင်းဥတင်မောင်တော်sorry ဥတင်တော်နိုင်ဥတင်မောင်တော်ကပြတ်သွားပြီဥတင်တော်နိုင်ဒါလောက်ဒီရင်းနှီးမြုပ်နှံမှုခန္ဓာတွေအားစအကောလုံးဒေါင်းစင်အောင်လှုပ်ပြသွားတဲ့အရာတွေအားလုံးရှိအများကြီးပဲနော်ပွဲသိင်စင်းလန့်ပြပါလိမ့်မယ် NUG အစိုးရဘလို့အလုပ်လုပ်သွားလဲဆိုပွဲသိင်စင်းလန့်ပြမယ် Facebook မှာဝမ်းကြည့်ကြော်ရယ်ပွဲသိင်စင်းအမတရင်းစာရှင်းလင်းပွဲတွေမှာလုပ်မယ်။တချို့တွေကတော်တော်များများဝေဖန်တာပါလဲဆိုတော့ NUG ရဲ့တရင်းစာရှင်းလင်းပွဲတွေကိုခရုမဆိုင်ကြဘူး။ NUG ကထုတ်လိုက်တဲ့ statement တွေတည်တည်ချာချာလည်းမဖတ်ကြဘူး။နော်အဲ့တော့စိတ်သဘောထားကြွယ်ဝပါလုံးပိုင်ခွင့်နေပေးထားပါလေ။နော်ဒီ၃နှစ်ကာလကြီးတောင်ရောက်နေပြီ။ဒီ၃နှစ်ကာလကြီးမှာဟိုဟာမရောက်လို့ဒီဟာမရောက်လို့ဆိုတာသိအတတ်မထွက်ပါနဲ့။ဒီတော်လိုင်းကြီးကိုပြည်သူလူထုကဝိုင်းဝန်းပြီး sporting လုပ်ပေးနေတာ။စင်စရာမဖြောင်းနဲ့။စင်းနေမဖြောင်းနဲ့ပြည်သူလူထုဝိုင်းဝန်းပြီးတော့မှ sporting လုပ်ပေးနေကြတာအများကြီးပဲနော်မဆဲနဲ့အောင်တာပေါ့မင်းတို့စကားစဘက်ကလာမဆဲနဲ့မင်းတို့စကားစဘက်ကဆဲစရာဘာအကြောင်းမှမရှိဘူးကြားလားဘာဖြစ်လို့လဲတဲ့လားမင်းတို့စကားစဘက်ကငါတို့ဖမ်းမိထားတဲ့သူအများကြီးပဲရှိငါတို့မတတ်ဘူးငါတို့မတတ်ဘူးမင်းတို့စကားစဘက်ကနေငါတို့ဖမ်းမိထားတဲ့အများကြီးရှိနော်အွန်လိုင်းကျင်းလိုက်ကိုငါတို့ဖမ်းမိရငါတို့မတတ်ပါဘူးငါတို့စိတ်သဘောတာပါပြေသွားတယ်ပြင်မင်းတို့စကားစအောက်ကျက်စစ်သားတွေအခုဒီချိန်မှာငါတို့လာတာပုံကန်နေတာဟိုကရင်မြေမှာလာတိုက်လိုက်တနင်္လာနေ့တိုင်းမှာလာတိုက်လိုက်ကြရပြည်နယ်မှာလာတိုက်လိုက်
ကချင်းပြည်နယ်မှာလာတိုက်လိုက်ကြိုက်တဲ့နေရာမင်းတို့တိုက်ကြိုက်တဲ့နေရာမှာမင်းတို့စော့တီးအေးတခါတည်းပြောပြမယ်မင်းတို့ရဲ့စစ်တပ်ထဲမှာရှိနေတဲ့ဝန်ထမ်းတွေအင်ယာတွေအားစားငါတို့ပြန်ကြည့်ရမှာတော့ငါတို့ကအခုစစ်ပီးဒုက္ခတဲ့အပြင်မင်းတို့ရဲ့စစ်တပ်ထဲကဝန်ထမ်းအင်ယာတွေတို့ပါငါတို့ပြန်ဆွဲထုတ်ရတော့မယ့်အပိုင်းကိုပြင်ဆင်နေပြီတော်လိုင်းရနောက်ပြန်သွားနေတာတရားမှမရှိဘူးနောက်ပြန်သွားနေတဲ့အတူကိုတခုမှမရှိဘူးတောင်းဝင်ယူမှုတောင်းဝင်ခံမှုကပိုလာတာပဲရှိတယ်ပြည်သူကနော်အနည်းငယ်အဲ့ဒါတွေကိုအကောလုံးအကောလုံးချပြတယ်တောင်းဝင်ယူမှုတောင်းဝင်ခံမှုပဲပိုလာတယ်နော်အခုပြည့်ပြည့်နေတာမင်းတို့အစ်စ်တက်ထဲမှာရှိနေတဲ့လူတွေပြောင်းရမှာမဟုတ်ဘူးမင်းတို့ဘိုလ်ချုပ်တွေအာဏာရှင်တွေအကောလုံးဖျောက်ပြအဲ့ဒါမှဘိုလ်ချုပ်အောင်ဆန်းတောင်းပေါ်မြေပြန့်နဲ့တိုင်းသားတွေပေါ်မှာထားခဲ့တဲ့ဂရိတ္တဆစကားတွေဘုရားအောင်ဆန်းစတင်ဖွဲ့စည်းခဲ့တဲ့ရေဘော၃ချက်ရဲ့အနှစ်သာရတွေတမတော်ရဲ့အနှစ်သာရတွေအကုန်ပြန်ပေါ်လာမှာမင်းတို့ဒီရတွေမလန့်ဘူးဒီရတွေမလုတ်ဘူးဆိုလို့ရှိရင်မင်းတို့ရဲ့စစ်ကောင်စီတီနမရဖို့မစဉ်းစားနဲ့နမရဖို့မစဉ်းစားနဲ့မင်းတို့စစ်တပ်ရဲ့တမိုင်းကြောင့်ပြင်ချင်းဘုရားအောင်ဆန်းနဲ့ညီရမယ်နော်ဘုရားအောင်ဆန်းနဲ့ညီရမယ်ဘုရားအောင်ဆန်းရဲ့ထားတဲ့စိတ်ထားဘုရားအောင်ဆန်းပြည်သူပြည်သားတွေပေါ်မှာထားတဲ့စိတ်ထားဘုရားအောင်ဆန်းတိုင်းသားတွေပေါ်မှာထားတဲ့စိတ်ထားဒီအရာလေးနဲ့ပြန်ညှိရနော်ဒီအရာလေးနဲ့ပြန်ညှိရမယ်နေတဲ့တဲ့အရွယ်တော်တော်ကြသွားပါလားတဲ့ကြက်ပိုက်ပြူဆိုင်ကျွန်တော်တို့ကဒီလမှာသိန်းပေါင်း 9,000 ကျော်ရှာရတယ်လေသိန်းပေါင်း 9,000 ကျော်ရောဖေးဘုတ်မှာကျွန်တော်ကအတိမပေးတာကျွန်တော်တို့တွေအဲစကိုင်းတာဝန်ခံဆိုလို့ရှိရင်စကိုင်းတာဝန်ခံသူရှင်းသွားတယ်အရန်ကောင်းတယ်နောက်တနေ့နိုင်တိုင်းတာဝန်ခံဆိုတနေ့နိုင်တိုင်းတာဝန်ခံရှင်းသွားတာအရန်ကောင်းတယ်ဘကူယူမဘတ်ကားဟာလေကျွန်တော်တို့ကအကုန်လုံးလုတ်ပေးရတာလေလုတ်ပေးရတဲ့အခါကျတော့ကျွန်တော်တို့ကညလည်းမအိပ်ဘူးညဆိုည3နိုင်လောက်မှအိပ်ရတဲ့အဖြစ်တွေကျွန်တော်တို့က7လပိုင်း1လတန်လောက်ကျွန်တော်တို့ကဖြတ်တန်းရတာအဲ့ဒါအားလုံးပေါင်း7လပိုင်းစင်းချုပ်ကြည့်လိုက်တာသိန်းပေါင်း 9,000 ကျော်တယ်အဲ့ဒါလူငယ်တွေကြီးပဲလူငယ်တွေကြီးပဲရံပြစ်တာတွေတစ်စက်မှမရှိဘူးစကားများလားတစ်စက်မှမရှိဘူးရံပြစ်တာစကားများလားတစ်စက်မှမရှိဘူးစင်းလာရှင်းကြတာနော်မိဒိုင်းဒီမဖြက်စီနဲ့ဘာညာနဲ့လာပြောမနေနဲ့မင်းတို့စကားစားနဲ့ပတ်သက်တဲ့ခါရအားလုံးမှတ်သမျှဖြက်စီပြစ်မှာမင်းတို့ကိုကျွန်တော်ဘဝဥဒ္ဒတပြောပြမယ်နော်မင်းတို့စကားစားဘက်ကဟာတွေကတစ်တော့မှာတောင်းလို့ရှင်အကောင့်အတူတောင်းတယ်ပြီးလို့ရှင်နိုးပိုင်ဟိုတဲ့သူတို့စကားစားရဲ့တစ်တော့အကောင့်ကသူကဘလူလေးဖွင့်တက်လဲဆိုလို့ရှင်သူတို့ရဲ့အကောင့်ဒီ level က0ဖြစ်တယ်ပြီးလို့ရှင် no buy out ဆိုတာသူတို့ပြတယ်ပြီးလို့ရှင်သူတို့ရဲ့ account ဒီအထီးမှန်းလည်းမသိဘူးအမှမှန်းလည်းမသိဘူးအဲ့လိုမျိုး account နေနဲ့သူတို့လာလာပြီးမှန်ကြတယ်စကားစဘက်ကလူတွေကအဲ့လိုမျိုး TikTok ထဲမှာသူတို့မှွေတန်းဟာကို Facebook မှာရှိနေတဲ့မိဘပြည်သူလူတွေကသဘောတဘာပါအဲကျွန်တော်ပြောပြလိုက်တာပါဒါ TikTok account စကားစဘက်က TikTok account ဟာလေလာလာပြီးဟောင်းတဲ့ account နေသွားကြည့်လိုက်နော် follower ကြည့်လိုက်နည်းနည်းလေးပြီးလို့ရှင် no buy out ဆိုတာသူကအထီးလားအမှလားဘာလားအမေစေဥစောက်တဲ့ပြဿနာနဲ့မင်းရှင်းနေပါလေလာပြောနေသေးတယ်စေဥစောက်တာမင်းလူထားတာလားစေဥစောက်တာမင်းလူထားတာလားသွားမယ်စေဥစောက်တာဘာပြဿနာမှမရှိဘူးစေဥစောက်တဲ့ပြဿနာမင်းရှင်းဆိုတာတက်လာလိုက်သေးတယ်စေဥစောက်တာမင်းလူထားတာလားလက်ထအဲ့ဒါအကြောင်းပြောတာကျွန်တော်တို့ဒီစကားစာမတ်ရောင်ရစီလူနော်ကြိုက်တဲ့နေတော်လိုင်းရင်းနေမြေတွေမှာကျွန်တော်ပြည်သူလူတွေကလွတ်လပ်စွာလှူဒန်းလို့ရတယ်ပြန်တော်လိုင်းပတ်တော်သူပတ်တော်သားအားလုံးအတွက်ဖြစ်တယ်။ချ၊လုတ်၊ကဲ့၊စော။နော်။တော်လိုင်းပတ်တော်သူပတ်တော်သားအားလုံးအတွက်ဖြစ်တယ်။အဲ့ဒါနားလဲတာ။မဟာလဝင်ငွေလမ်းကြောင်းဖြိုးသွားဆိုတာကိုစောကုတ်ကိုအာအခုနောက်ကျနေပြီ။မဟာလဝင်ငွေလမ်းကြောင်းကပြိုသွားပြီ။ပြိုကိုပြိုသွားတာ။ပြိုကိုပြိုသွားတာ။ဒီနေ့ TikTok မှာမတော်မှ 1.5 ရှိတယ် view က။ပြိုကိုပြိုသွားတာ။နော်။ပြိုကိုပြိုသွားတာ။ပြိုကိုပြိုသွားတာကြော်မျိုးမင်းထွက်ပြေးသွားတာတကယ်လားကိုပြည့်တဲ့ကြော်မျိုးမင်းထွက်ပြေးသွားတယ်ဆိုတာအထက်စားလို့ရှိစကားဆက်နဲ့ပတ်သက်တဲ့အရာတွေအားလုံးထောက်တိုက်နေတဲ့အရာတွေအားလုံးနိုင်ငံတကာသွားလို့မရအောင်အဆင်မပြေဘူးဘာကြောင့်လဲဆိုတော့သူတို့က blacklist ဖြစ်တယ်နော်ကျွန်တော်တို့တွေက credit ဖြစ်တယ်မှန်တာပါကျွန်တော်တို့ကဘယ်လမ်းပေါ်မှာရှောက်ခဲ့တာလဲကျွန်တော်တို့ကိုကျွန်တော်တို့ဒီမြန်မာနိုင်ငံမှာကျွန်တော်တို့တွေဒီမြန်မာကျွန်တော်တို့ဒီတော်လိုင်းမှာပါဝင်တဲ့သူတွေရဲ့သဘောတဘာဝကိုကျွန်တော်ရှင်းပြမယ်ဘဝဥဒ္ဒတာအနေနဲ့တော်လိုင်းမှာပါဝင်တဲ့သူတွေတော်တော်များများအားလုံးက
မြန်မာနိုင်ငံမှာပြည်သူလူထုထောက်ခံမှုပေးတယ်။တိုင်းသားတွေအကုန်လုံးလည်းထောက်ခံမှုပေးထားတယ်။ဘယ်နိုင်ငံသွားသွားအေးအေးဆေးဆေးပဲ။ဟုတ်ပြီလား။ဒီစကားစကားနိုင်ငံတကာစကားစကားကိုထောက်ခံတဲ့ကောင်တွေနိုင်ငံတကာသွားရင်နည်းနည်းကွာကြတယ်။သူဘယ်သူမှမထောက်ခံဘူးလေ။မြန်မာပြည်သူလူထုလည်းမထောက်ခံဘူး။တိုင်းသားတွေလည်းမထောက်ခံဘူး။ရောက်တဲ့နေရာသူကဆန္ဒပြခံရမှာပဲ။နော်။ဆန္ဒပြခံရမှာပဲ။ရောက်တဲ့နေရာမှာသူကဆန္ဒပြခံရမှာပဲ။နော်။ရောက်တဲ့နေရာမှာဆန္ဒပြခံရမှာပဲအခု TikTok ထဲမှာဆိုလို့ရှင်ဘလို့သွေးခွဲမှုတွေနဲ့ဝင်လာလဲဆိုလို့ရှင်ဟိုပြီးခဲ့တဲ့တညပေါ့နော်ပြီးခဲ့တဲ့တညတော့ဆိုလို့ရှင်အာဟိုဗါလဲအလौသမားဝင်ကြီးဥကြုံနေပါဆိုပြီးတော့မှဖုန်းပေးဆက်တယ်လေဖုန်းပေးဆက်တော့အဲ့ဒါကျွန်တော်တို့ဒီ TikTok ထဲမှာရှိနေတဲ့ဒီကျွန်တော်တော်လိုင်းပတ်တော်သူပတ်တော်သားတွေကလည်းအကုန်လုံးအဲ့ဒီဖုန်းပေးဆက်တဲ့လူရောဥကြုံနေအတန်ရောအလौသမားဝင်ကြီးဥကြုံနေအတန်ရောကျွန်တော်တို့တွေကဗီဒီယိုအကုန်ရိုက်ထားတာ record တွေအကုန်ယူထားကြတာနော်ရကော့ဒီအကုန်ယူထားကြနောက်ပြည့်ကြတော့ကျွန်တော်တို့အလုံသမိုင်းဝင်ကြီးဌာနကနေပြောကြီးဆိုခွင့်ပေးထားတဲ့ကိုဝင်လင်းမောင်ကိုယ်တိုင်လာရှင်းတယ်အဲ့ဒီကိစ္စအဲ့ဒီအတန်ဒီအလုံသမိုင်းဝင်ကြီးဌာနဥကြုံဒီအတန်လောကမဟုတ်ပါဘူးတဲ့ကဲအဲ့လို TikTok ထဲမှာဗျောင်းလိန်ဗျောင်းစားလိန်စားနေတဲ့အုပ်စုရှိတယ်ဗျအမှတ်တာနော်အဲ့ဒါမှတ်တာနော်အဲ့ဒါဒီတက်တယ်နော်ဘလောက်တိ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 ဘလူလဲမသိဘူးလောက်ရက်တယ်နော်အရင်ကလည်းအလူကနှုတ်တယ်တဲ့အခုလည်းနှောက်ခမ်းမွေးနေဆိုတော့လေလူမသွားတယ်လေအကြောတက်တော့အဲဆို Facebook ကိုကျွန်တော်မတောင်းတာဆိုတော့ကျွန်တော်ကလည်း operation လဲပတ်နေတဲ့အလုပ်တွေရှိတယ်တော်လိုင်းနဲ့ပတ်သက်တဲ့အလုပ်လေးတွေရှိတယ်အဲ့ဒါဆိုတော့ Facebook ကိုကျွန်တော်ကခဏရက်လိုက်တာဒါပေမဲ့အမြဲတမ်းသတိထားတယ်ဒါပေမဲ့အခုကလည်း Facebook ကမပြောလို့လည်းမဖြစ်တော့မပြောရင်Facebook မှာဗျာတော်လိုင်းရဲ့အလုပ်ကိုအော်ပေးနေတယ်ညီကောင်မောင်တို့အမျိုးသမီးတွေပဲရှိတယ်လေအဲသူတို့ကိုပဲတိုက်ခိုက်တာတွေခံလာတာတော့ကျွန်တော်တို့လည်းဒါပြန်ပြောပြရတော့မယ်ဟုတ်တယ်နော်တော်လိုင်းလမ်းကြောင်းကောင်းမွန်စွာသွားနေတဲ့ညီမငယ်တွေနော်အဲသူတို့ရဲ့ရှိသူတို့အများကြီးတိုက်ခိုက်တာကိုတွေ့ရတော့ကျွန်တော်တို့ဝန်းရံရတော့ပါဒီတိုင်းကျွန်တော်တို့လှုပ်လို့ရပါတော့မရတော့အဲ့တော့ကျွန်တော် Facebook ကိုပြန်လဲဖွင့်တယ်အဲပြန်တုံးတယ်ပြန်ပြောတယ် Facebook ကတော့သိတဲ့အတိုင်းပဲအရင်ကလည်းပေါ့ဒီနေ့အကောက်ဖွင့်ဒီနေ့လူစီတာပဲဘာဖြစ်လို့လဲဆိုတော့ဒီကျွန်တော်တို့ကနေတတူကဒီ speed out ကိုပြောခဲ့ပေးတဲ့သူတွေဆိုတော့ Facebook မှာအားလုံးကပြည်သူလူထုကသိသွားပြီးသားအော်ဒါလေးကဘသူပါဒါလေးကဘသူပါဆိုတော့ပြည်သူလူထုကမှတ်ထားပြီးသားเนาะအဲ့ဒါပဲအဲ့တော့ Facebook ကပြန်သုံးပေးတယ်ပြန်မသုံးပေးလို့လည်းမရဘူးဘာဖြစ်လို့လဲဆိုတော့ဟို NUG ရထုတ်တဲ့ statement တွေကိုမဖတ်ကြဘူးမဖတ်ကြဘဲနဲ့အများကြီးဝေဖန်ကြတာတွေပြောကြတာတွေဆိုကြတာတွေကျွန်တော်ကဟိုမကောင်းတော့တိကျပြန်စင်းစားတိကျပြန်စင်းစားเนาะ NUG ကဘာမှဟိုပြောမှဆိုကမရှိခဲ့ဘူးအခုလည်း NUG ကအတန်ထွက်လာဆိုတာဘာမှမားတာတခုမှမပါပါဘူးပြည်သူလူထုဝင်ဆောင်မှုပေးမယ်တဲ့ပြည်သူလူထုဝင်ဆောင်မှုပေးတဲ့အစိုးရတဲ့သမ္မတကြီးဒုဗ္ဗလာရှိလာကိုတိုင်ဝင်ပြောခဲ့တယ်ဒါတော့ကောင်းတဲ့အစိုးရရထားတာလေဂျင်းနဲ့ပါပြည်သူလူထုဘက်မှာတန့်ညာနေတဲ့အစိုးရရထားတယ်ပြည်သူနဲ့အတူရက်ရက်တည်တဲ့အစိုးရကိုရထားတယ်เนาะတလောက်ကောင်းတဲ့အစိုးရနော်တလောက်ကောင်းတဲ့အစိုးရရထားတာတလောက်ကောင်းတဲ့ကျွန်တော်ရဲ့ပြည်သူလူထုရဲ့အစိုးရရထားတာဒါဂုဏ်ယူပါလို့အဲ့တော့မိဘပြည်သူများကျွန်တော်တွေအားလုံးကအဲ့ဒီလိုမျိုးဒေါင်းစိတ်ပတ်စိတ်ကျွန်တော်တို့စားတွေဖတ်ဖို့တော့လိုအပ်တယ် statement လည်းဖတ်ရမယ်ပြီးတော့ကျွန်တော်တို့ကကတော့ကတော့နော်အဲ့မြေပြင်လဲဆင်းရမယ်နော်မြေပြင်လဲမဆင်းလို့မရအခုကျွန်တော်တို့တွေကပြည်သူလူထုကမြေပြင်မဆင်းဘူးဆိုပြီးဂျင်းတဲ့ဂျင်တာစကားစအကွက်တရမြေပြင်ဆင်းပါမြေပြင်မဆင်းမြေပြင်မဆင်းဘူးနဲ့ဒီကောင်တွေကဂျင်းလာထက်ချင်နေတာကျွန်တော်တို့ကမြေပြင်ဆင်းရမယ်ဘယ်အသင်းအဖွဲ့ဘယ်အသင်းအဖွဲ့အကောလုံးအားလုံးနော်ကျောင်းခုစေချောင်းနေဆိုလို့ရှိရင်ကျွန်တော်တို့ဒါကူညီမှုတွေစနေပြီအာကော့ပရာစေချောင်းဆိုလို့ရှိရင်ကျွန်တော်တို့အခုလစဉ်ဆန်းအိတ်30ပုံမေပုံမှန်ပို့လို့ရအောင်စစ်ကြောင်းတစ်ကြောင်းဆန်အိတ်30ပို့လို့ရအောင်ကျွန်တော်တို့အများကြီးလုပ်တယ်အနုကြီးဆိုရလဲလောက်ခွင့်ပေးထားပြီးသားအားလုံးလုပ်ပါခြဆွဲနော်အဲ့ဒါပြီးတော့မှအခုစေယုံတက်နေတဲ့စစ်သားလေးတွေအဲဒီပြည်သူစစ်သားတွေရှိတယ်တချို့ကပြည်သူကတိုက်ပွဲပဲမြင်တာလေအာတိုက်ပွဲပြီးသွားရင်ပြီးသွားပြီငါတို့နိုင်တယ်ငါတို့ဟိုအဖြစ်တယ်ဒီလိုဖြစ်ပဲဒါပေမဲ့အဲ့တိုက်ပွဲပြီးသွားလို့ရှင်အဲ့တိုက်ပွဲရဲ့နောက်ကွယ်မှာရှိတဲ့ကိစ္စလေးတွေကစကျွန်တော်ပြည်သူလူထုကတာဝန်ခံရတယ်။
NUG ဆိုတာအစိုးရတရက်ပဲပြည်သူလူထုကိုနိုင်ငံကနဲ့ဝန်ဆောင်မှုပေးမယ်တိုင်းသူတိုင်းသားတွေရဲ့ဂျားထဲမှာဝန်ဆောင်မှုပေးမယ်နောက်တချို့သောအရာတွေကပြည်သူတာဝန်ဖြစ်တယ်ပြည်သူတာဝန်ဆိုတာကျွန်တော်တို့ပယ်ထားလို့မရဘူးနော်တခါကြောက်ရချင်းကျွန်တော်တို့အရန်ပြောချင်တာတကယ်တော့တာဝန်ရှိတဲ့သူကကျွန်တော်တို့ကိုကျွန်တော်တို့တာဝန်ရှိနေကျွန်တော်တို့ကလုံးဝမှာတချို့သောကိစ္စတွေကျွန်တော်တို့ကလုံးဝမှာအဲ့တော့နိုင်ငံတိုင်းဝန်ကြီးဒေါ်စင်မောင်ပြောထားပြီးသားဘတ်ပေါင်းစုံလုပ်ပါတဲ့ဘတ်ပေါင်းစုံထိုးစစ်ဆင်ပါတဲ့တော်လိုင်းကိုမရက်လိုက်ပါနဲ့တဲ့ဒီလောက်ထိလောက်ခွင့်ကိုပြီးထားတဲ့အစိုးရတရက်ကိုကျွန်တော်တို့ရထားတာဖြစ်တယ်ကျွန်တော်တို့ကအတိုင်းဝိုင်းလေးနည်းနည်းလေးများလာပြီဆိုလို့ရှိရင်စကားများခြင်းနဲ့အဲတတောင်းနဲ့တောက်ထူးနဲ့တူနောက်ကျောက်ဓာတ်နဲ့ထိုးခြင်းနဲ့အခွက်တွေဖန်တီးလာဒါသည်တိတ်မှားတယ်ဗျမလို့ရကျွန်တော်တို့ရဲ့အတိုင်းမှာကျွန်တော်တို့ကတော်လိုင်းထဲမှာအသုံးတက်အောင်တိဆောက်ပေးရကျောင်း10ယောက်ပေါင်းရင်10ယောက်အဲ့ဒီ10ယောက်ဒီတော်လိုင်းထဲမှာအသုံးတက်အောင်15ယောက်ပေါင်းရင်15ယောက်အယောက်20ပေါင်းအယောက်20အဲ့ဒီအုပ်စုတွေအားလုံးကိုတော်လန်ရဲ့နေပဲအတီးတီးထဲမှာအတုံးတရအောင်လုပ်ရမယ်။နော်။ဟိုဖွင့်နဲ့သွားရန်တိုက်ပေးတာတွေဒီအဖွင့်နဲ့သွားရန်တိုက်ပေးတာတိုင်းမလို့ကျွန်တော်မလုပ်ရဘူး။ဒါတွေကမကောင်းဘူး။နော်။အဲ့လိုမျိုး။အဲ့တော့ကိုလက်လက်မိတဲ့လောက်ကနေလှုပ်သွား။နော်။ဟုတ်ပြီလား။ကြာအခုနောက်ပိုင်းအဲ့ဒီအကွက်လေးလည်းမြင်ရတယ်။နော်။အဲ့ဒီအကွက်တွေကိုဘယ်သူအကြိုက်လဲဆိုတော့စကားစာချောင်းနေ။အဲ့လိုလေးနည်းနည်းပပအဖွဲတွေပုတ်တိုက်မှုလေးတွေဖြစ်လာပြီဆိုလို့ရှိရင်စကားစာသူ့လူတယောက်ကိုပူးတက်မဲ့ကောင်တစ်ကောင်ထဲပေးလိုက်သွားပြီ။တော်လိုင်းအဖွဲတွေအကုန်လုံးပြိုကွဲပြီတောက်လျှောက်ကျွန်တော်တို့အခုဘာလဲဆိုလို့ရှင်ထောက်ထောက်ကြည့်ကြည့်အောင်လည်းမကတော့ဘူး record ပါယူရတော့တဲ့အနေဒါဖြစ်သွားပြီနော်ဘာလို့ဆို NUG အစိုးရနဲ့ပတ်သက်ပြီးတော့မှဖြုတ်တာတွေလှုပ်လာတဲ့အကွက်တွေအများကြီးတွေ့တဲ့အတွက်ကြောင့်ကျွန်တော်တို့ကဒါအာငှက်ကပြန်နေရကောင်းတယ်ဗျာတလားခေါင်းပေါ်မှာတက်ပြီးတော့မှအတိုက်လုံမယ်ဆိုလို့ရှင်ခင်ဗျားတို့သတိထားငှက်ကပြန်တာကောင်းတယ်ဒါပေမဲ့ခေါင်းပေါ်မှာအတိုက်လုံမယ်ဆိုရင်သတိထားနော်တချို့တော့အရာတွေကအဲ့လိုပဲအဲကျွန်တော်တို့ထောက်ပြတယ်လို့ထောက်ပြတယ်လို့အဲသုံးသက်ပြတယ်လို့ပါလို့ ਨੇ နောက်ဆုံးကြတော့ NUG ကိုပြည်သူရွေးချယ်တာ NUG ဆိုတာမမှန်နဲ့ပြည်သူရွေးချယ်တာတဲ့အစိုးရလိုအပ်ချက်တွေအားလုံးကိုပြည်သူလူထုကပြောပိုင်권ရှိပြောနော်နောက်ပြည်သူလူထုကအလုပ်ပိုင်권အများကြီးပေးထားတဲ့အစိုးရတမိုင်းတစ်ချောင်းမှာဒီလောက်ကောင်းတဲ့အစိုးရရထားတာနော်ဟုတ်ပြီလားဒီလောက်ကောင်းတဲ့အစိုးရကိုရထားတာနော်ကျွန်တော်တို့တွေအားလုံးကဘာလုပ်ရမလဲ NUG ကိုကိုပြည်သူလူထုရွေးချယ်တာတဲ့အန်ယူဂျီအစိုးရကို Women Supporting ပေးပါနော် Women Supporting ပေးပါ Why ဝင်ပြီးတော့မှကျွန်တော်တို့ကဝင်းရံမှာလှုပ်ပေးပါအဲ့ဒီအချက်လက်တွေအခုကျွန်တော်တို့ကချပြခြင်းတယ်နောက်တစ်ခုကအခုဒီတိုင်းမှာအဲထောက်ဖို့ကပ်ပဲဖြစ်ဖြစ်အလုံသမားကပ်ပဲဖြစ်ဖြစ်အန်ယူဂျီအစိုးရတာဝန်ခံတွေလှုပ်ပေးနေတယ်ဒါတွေအားလုံးကပြည်သူလူထုပေါ်မှာလိန်စားတာတစ်ချက်မှမပါဘူးချက်လားအခုအဲ့ဒါနဲ့ပတ်သက်ပြီးရန်တိုက်မှုတွေလုပ်နေတာရှိတယ်နော် NUG အစိုးရရဲ့အဲဒီကတ်ဆိုလို့ရှိရင်အဲ့တော့တီးတီးတက်တက်လောက်ပါနော်အစိုးရအဲအထောက်ပတ်နော်ထောက်ပုတ်ကတ်နော်ထောက်ပုတ်ကတ်လောက်ပါဒါသည်အင်မတန်ကောင်းတဲ့အရာဖြစ်တယ်နော်အလုသမားကြီးရကတ်အမကန်ကတ်ဆိုတာထက်ရှိသေးတယ်ဒါလည်းလောက်ပါဒီကတ်တွေဒီကတ်တွေအားလုံးကတော်လန်ကြီးရဲ့လက်နက်တွေဖြစ်တယ်တော်လန်ကြီးရဲ့ sporting တွေဖြစ်တယ်ဟုတ်ပြီလားနော်လက်နက်တွေဖြစ်တယ်ဒီအရာတွေကိုကျွန်တော်တို့တွေကမယုံသင်္ကန်းတွေပါတယ်ဖြစ်တဲ့အတွေ့အော်တွေထဲတာကကျောင်းလက်မခံထဘုတ်ကတ်လို့လဲကျွန်တော်လက်ခံတယ်အလုသမကတ်လို့လဲလက်ခံနော်နောက်တက်ဘာကတ်တွေအန်ယူဂျီအစိုးရဝင်ကြီးဌာနဘာတွေထပ်တော့အောင်မလဲထိုင်းနိုင်ငံမှာရှိနေတဲ့ပြည်သူပြည်သားတွေအားလုံးမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးအကုန်လက်ခံတယ်နော်စင်ကာပူမလေးကိုရီးယားအကုန်လုံးလက်ခံတယ်ကြိုက်တဲ့ကတ်အန်ယူဂျီကလုံးအကုန်လုံးပါပဲဘာဖြစ်လို့လဲဒီကတ်တွေအားလုံးကအာဏာရှင်စနစ်ကိုတွန်းလှန်တဲ့နေရာဘက်မှာပြန်အသုံးပြုပေးတဲ့ဟာဒီဖြစ်တဲ့အတွက်ကြောင့်လှုပ်လေရတာပဲဘဲကက်ပဲလှုပ်မှာပဲအဲ့ဒါကိုယောက်တော်နာတွေเนาะနောက်ပြမတန်ရရှိအောင်လှုပ်တာတွေမေးချင်းအန်ယူဂျီဝန်ကြီးကိုထဲမေးကြပါမေးချင်းအန်ယူဂျီဝန်ကြီးကိုထဲမေးပဲတိတိကျကျဖိတ်ခေါ်ပြီးမေးပါတာဝန်ခံတွေကိုမေးပါနောက်အန်ယူဂျီဝန်ကြီးတွေနဲ့ပတ်သက်ပြီးတော့လုံခြုံမှုလည်းဒါကျွန်တော်တို့ကပေးရအောင်ပါအဲ့တော့ကိုရွေးချယ်တာတဲ့အစိုးရရဲ့လုံခြုံမှုကိုလည်းကိုပြည်သူတွေပဲပြန်ပေးရမှာ။နှွေဦးတော်လိုင်းမှာမှတ်ထားပါနော်။ဒီကျွန်တော်တို့ဒီဆန္ဒပြလာတဲ့ကလေးတွေအားစပြည်သူလူထုကလုံခြုံမှုပေးတယ်၊နှွေထွေးမှုပေးတယ်။ပြီးတော့ရန်ကုန်တို့မန္တလေးတို့နေပြည်တော်တို့မှာဆန္ဒတွေပြလို့မရတော့တဲ့အတွက်ကြောင့်ပြည်သူလူထုတွေကထမင်းဘူးလေးအောက်မှာမင်းတို့လွတ်တဲ့နေရာကိုသာသွားတော့စစ်ပညာသွားတဲ့တော့ဆိုပြီးတော့မှကျွန်တော်တို့မဘူးလေးတွေထည့်ပေးလိုက်တယ်။အဲ့ဒါနေနဲ့ပတ်သက်ပြီးတော့မှမျိုးဆက်တဲ့လူငယ်တွေအားလုံးဒီဒါကျွန်တော်တို့ဟွာပေါ့ဒီလိုမျိုးလေးတွေဒီနေ့ဒီချိန်ဒီအောင်မြင်လာတာပဲအခုလက်ထုံးနေကောင်းပဲကျွန်တော်တို့ရွေးချယ်တာတဲ့ NUG အစိုးရကိုကျွန်တော်လုံခြုံမှုပေးရမယ်ထုံးနေကောင်းပဲလုံခြုံမှုပေးရမယ်ကောက်ွယ်မှုပေးရမယ်
ပိုင်းနိုင်ရောက်တဲ့အထိကျွန်တော်တို့ပို့ပြတကယ်တော့မြန်မာနိုင်ငံမှာတော်လိုင်းကိုဦးဆောင်နေတာပြည်သူလူထုပြနောက်အန်ယူဂျီမှာရှိနေတဲ့ပညာတတ်ပုဂ္ဂိုလ်တွေအားလုံးပြည်သူလူထုကအကုန်လုံးခုံထမ်းပေးထားတာအဲ့တော့ကျွန်တော်တို့အဆုံးထိထပ်ဖို့ရအလုပ်ကိုလည်းလုပ်ပေးနေတယ်တိတိမိမိလည်းလုပ်ပေးနေတယ်အများကြီးပဲရှိနော်အစတိတ်မန့်မဖတ်ကြတယ်တချို့ကစတိတ်မန့်မဖတ်ဘဲနဲ့ဝေဖန်ကြတယ်ထောက်ပြကြတယ်တင်ကွဲတဲ့သူတွေကိုလည်းတေးချာနိုင်စစ်ပါနော်တင်ကွဲတဲ့သူတွေတေးချာနိုင်စစ်ကြည့်သူတို့စတိတ်မန့်မဖတ်လို့တင်ကွဲနေကြတယ်နော်အန်ယူဂျီရဲ့လှုပ်ဆောင်ချက်တွေနော်အဲ့တော့စာတစ်ချောင်းဖတ်ရင်ဘယ်လိုအသေးပဲသဘောတဘာဝရောက်တယ်ဆိုတော့ကျွန်တော်တို့အများကြီးချပြလို့ရတယ်အဲ့ဒါကိုလေကာကြီးဆိုရင်ကာကြီးအတိုင်းပဲတက်တော့မှပြောတာအကောင်းဆုံးပဲ Facebook မှာပြောတာအကောင်းဆုံးပဲကာကြီးကိုခါခွေးလာပြီးလာမပြောနဲ့ဒါကြောင့်အန်ယူဂျီအစိုးရစတိတ်မန့်ဒါလေးထုတ်ထားပါတယ်ဆိုနေမှာဒီတက်ကိုပို့ပြီးပြောချင်တဲ့ခါလေးရှိတယ်ဒီတက်ကိုလိုပြီးပို့ပြီးပြောလိုက်တော့အကုန်လုံးကစကားပါပြောကားဝါတာပေါ့နော်ကားဝါတာပေါ့အခုဖြစ်ပြနေတဲ့ကိစ္စဘယ်နည်းနဲ့ထိပဲတွေးဆုံတာရှိပါတယ်ဒါတော့ပဲဖြတ်ပြတာအပြစ်တင်တာလည်းမတွေးရဘူးစောင်းတာလည်းမတွေးရဘူးကျွန်တော်နမဲတော့မပြောပါဘူးနော်စောင်းတာလည်းမတွေးရအပြစ်တင်တာလည်းမတွေးရဘူးဒီအပိုင်းလောက်ထိပဲတွေးထားတယ်ပဲပြောသေးတာအပြစ်တင်တာတစ်ချက်မှမပေါ့အဲ့ဒါကို Facebook ပေါ်မှာ၄ကော TikTok ပေါ်မှာ၄ကောစကားတွေကလပ်ပန်းနေထိုးပြီးဖြွာလာတာဒီအများကြီးပဲနော်ဘယ်လိုအတွေးကိုနေခင်ဗျားတို့ချောက်တွေးကြမီတင်ကဘယ်နေ့ရက်ပိုင်းအထိပဲတွေးရတယ်ဆိုရင်ဘယ်နေ့ရက်ပိုင်းမှာခင်ဗျားတို့လက်ခံရမယ်အဲ့ဒါတို့ချဲထွင်ပြီးတော့ဘာမှရှောက်ရေးနဲ့နော်ဒီလောက်ဆိုဒီလောက်ပဲဒီလောက်ပဲတွေးတာကောင်းတယ်ကျွန်တော်လူကြီးတွေဆက်ပြီးတော့မှတို့တွေဒီဘာလို့ဆိုတော့အသင်းတစ်ဖွဲ့တယ်ကျွန်တော်တို့ကချုပ်ဘယ်လိုပြောမလဲစကားပြောရတာလည်းမဟုတ်ဘူးမြန်မာနိုင်ငံမှာရှိနေတဲ့တော်လိုင်းကြီးအဖွဲအစည်းပေါင်းများစွာများစွာကိုဟိုဘယ်လိုပြောမလဲအဖွဲအစည်းပေါင်းများစွာကိုလက်ခံရတာဖြစ်တယ်တွေးဆောင်ရတာဖြစ်တယ်စကားကြွတာဖြစ်တဲ့အတွက်ကြောင့်ဒါတွေကိုကျွန်တော်တို့တွေကနားလည်ရမယ်အဲ့တစ်ချက်ပဲနော်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့တွေအားလုံးအဲ့ဒါကိုနားလည်ရမယ်နောက်တစ်ခုကကျွန်တော်တို့ကဒီမြန်မာတော်လိုင်းကြီးနိုင်ငံရေးကိုသွားတဲ့အခါမှာတသင်းတစ်ဖွဲ့တည်းနဲ့သွားလို့မရတဖွဲ့တည်းနဲ့သွားလို့မရအားလုံးနဲ့သွားမှရတသင်းတစ်ဖွဲ့တည်းနဲ့သွားလို့မရကျွန်တော်ပြောနားလိုက်လားဒီဘက်ကမြန်မာမလေးအကောက်ပါရှင်ကျွန်တော်ပြောနားလိုက်လားတကယ်တဖွဲ့တဲ့နဲ့သွားမလားအဲ့ဒါဆိုတဖွဲ့တဲ့နဲ့သွားမလားလို့မြန်မာမလေးခင်ဗျာတဖွဲ့တဲ့နဲ့သွားမလားသွားမလားခင်ဗျာတဖွဲ့တဲ့နဲ့သွားမလားကွန်မန့်စုမရင်းနဲ့အဲ့ဒါကြောင့်ကျွန်တော်ပြောတာတဖွဲ့တဲ့နဲ့သွားမလားလို့ဖြစ်လားတော်လန်ရေးဆိုတာဘတ်ပေါင်းဆိုကျွန်တော်တို့တွေအားလုံးကတောင်းပန်နေဖြန့်ထားရတာနေရာပေါင်းဆိုတောင်းပေါင်းဆိုအကောလုံးကဖြန်းလာရတယ်အဲ့တော့ကိစ္စတရရပြဿနာတစ်ခုခုဖြစ်ပြီးဆိုလို့ရှိရင်ကိစ္စတစ်ခုခုကျွန်တော်တို့ဖြစ်ပြီးဆိုလို့ရှိရင်အဲ့ဒီအရာတွေအားလုံးကိုကျွန်တော်တို့တွေကနေရာပေါင်းဆောင်ထောင်ပေါင်းဆောင်ကျွန်တော်တို့တွေကဘာလို့ရမှာလဲသုံးသက်ရမှာအကောင့်ကြည့်လာအောင်မယ်နော်အကောင့်ကြည့်လာအောင်ဒီဘက်မှာကျွန်တော်လာပြီးတွေးထိုးနေတဲ့အကောင့်တစ်ကောင့်ရှိတယ်အဲ့ဒီအကောင့်ဘလို့အမျိုးသားလဲဆိုတော့ကျွန်တော်ပြောပြမယ်မင်းအကောင့်ကမင်းငါ့အောက်မှာလာပြီးတွေးထိုးနေတဲ့အကောင့်ကဒီမှာအကောင့်အတူပါနော်အကောင့်အတူဖြစ်တယ်ဒီမှာကြီးအကောင့်အတူဘယ်မှာလဲမင်းရဲ့ပုံရိပ်အစ်စ်ဘယ်မှာလဲဘယ်မှာလဲပုံရိပ်အစ်စ်ပုံတင်ထားတဲ့အစ်စ်ဘယ်မှာလဲမင်းပြင်းမင်းသွေးလာထိုးတယ်ဟမ်မင်းအကောက်အစစ်နဲ့လာခဲ့ကြားလားအကောက်ကိုအစစ်တော့အတုမတော့နဲ့ဒီမှာ तू ကလာပြီးတော့မှဒါ TikTok ထဲမှာဖြစ်ပြနေတဲ့ပြဿနာကို Facebook မှာလည်းပြန်ချပြနေပြီနော် TikTok မှာအဲ့လိုအကောက်အတုတွေနဲ့သွေးခွဲနေတာအများကြီးပဲတော်လိုင်းပုံကြီးကြဆဲအောင်ပြည်သူလူထုရဲ့အုံနောက်တွေအာယုံတွေဝေဝါးတော့ TikTok ထဲမှာလှုပ်နေတဲ့အကောင့်အတူတွေအများကြီးရှိတယ်အဲ့ဒါ Facebook မှာရှိနေတဲ့မိဘပြည်သူလူထုတော့တခါတည်းချပြပေးလိုက်တာအဲ့လိုမျိုးနဲ့သူတို့တိုက်ခိုက်ကြတာအများကြီးပဲအများကြီးပဲအဲ့ဒါတွေကိုကျွန်တော်တို့နှက်ဆက်တဲ့တိကျတဲ့ပြည်သူလူထုကရှင်းပြရမယ်နော်နှက်ဆက်တဲ့ပြည်သူလူထုကရှင်းပြရမယ်ဒီသဘောတရားဝါတွေကျွန်တော်တို့ကရှင်းပြရမယ်အမိဘပြည်သူများကဲသူတို့အန်ယူဂျီအစိုးရကိုတိုက်ခိုက်တယ်ဆိုတဲ့အကောင့်တွေသွားကြည့်လိုက်အကောင့်တူတွေကြီးပဲနော်အကောင့်တူတွေကြီးပဲစကားစားလွတ်ထားတဲ့အကောင့်တွေကြီးပဲသူခွဲဖို့လွတ်ထားတဲ့အကောင့်တွေကြီးပဲဒီအကောင့်တူတွေရဲ့အားလုံးကိုကျွန်တော်တို့ကစုလိုက်
ပင်သူတို့ရဲ့ရည်ရွယ်ချက်ကပါလေတော်လိုင်းကြီးကိုဝေဝါသွားအောင်တင်းကြီးကွဲသွားအောင်ပင်သူတို့ဥဆောင်မှာဆိုအဲ့ကောင်တွေဘယ်တော့မှဥမဆောင်အဲ့ဒါဆိုနေတို့ဥဆောင်လို့မဥဆောင်ဘူးသူတို့အိမ်မှာရှိတယ်သူတို့မိမတော်သူတို့မဥဆောင်အမှတ်ထားသူတို့အိမ်မှာရှိတယ်သူတို့မိမသူတို့သားသမီးသူတို့မိသားစုတော်သူတို့မဥဆောင်နိုင်တဲ့ကောင်တွေလာပြီးတော့အဲ့တစ်တော့တွေမှာအကုန်လုံးတော်လိုင်းဝေဝါသွားအောင်လာလို့လာအားချောင်းတာပေါ့ပြောရမယ်ဆိုလို့ရှိရင်လာအားချောင်းတာအဲ့ဒါလေးကိုကျွန်တော်တို့မိဘပြည်သူလူထုကအကောလုံးကသတိဝိရိယရှိရပါမယ်ခင်ဗျ။เนาะသတိဝိရိယရှိရ။အဲ့တော့ဒီတော်လိုင်းကြီးနိုင်ငံကြီးစိတ်သဘောတဘာဝအရန်ကျေပြန့်ရပါတယ်။เนาะစိတ်သဘောတာအရန်ကျေပြန့်စိတ်ကိုအများများကျေပြန့်တာ။ငါစကိုင်းမှာလုံနေတယ်တော်လိုင်းလုံတယ်ဆိုပြီးတော့ငါစကိုင်းလောက်ပဲမတွေးနဲ့။ကချင်ပြည်နယ်အတွက်လည်းတွေးပြရမယ်။ချင်းပြည်နယ်အတွက်လည်းတွေးပြရမယ်။တနင်္လာနေ့တိုင်းဒေသအတွက်လည်းတွေးပြရမယ်။ရန်ကုန်တိုင်းကချင်ကြားကချင်ပမာမော်ခါရှန်တိုင်းနဲ့ပြည်နဲ့14ခုလုံးအတွက်ကျွန်တော်တို့ကအုံနောက်ထဲမှာတွေးပြရမယ်။ငါစကိုင်းတိုင်းလောက်မှာငါတော်လိုင်းလုံးနေတာပါကွာဆိုပြီးတော့တိုင်းနဲ့ပြည်နဲ့14ခုလုံးကျွန်တော်တို့ဒီအလောက်မိတာလို့မရဘူး။မိတာလို့မရအောင်အဲ့တော့အကုန်လုံးကိုကျွန်တော်တို့တွေးပြရမယ်။ကိစ္စတရရဒုစီမှာဂျုံနေတဲ့ကိစ္စတရဟိုထားပါတော့။ဒုစီမှာဂျုံနေတဲ့ကိစ္စတရဆိုလို့ရှိရင်တိုင်းနဲ့ပြည်နဲ့14ခုလုံးကိုဖြန့်ပြီးတော့မှတွေးပြရ။အဲ့ဒါမှကျွန်တော်တို့เนาะအဲ့လိုပဲဟုတ်ကဲ့မရရအောင်အဲ့လိုပဲအဲချင်းပြည်နယ်မှာတော်လိုင်းလုံနေတော်ညာလဲပဲမွန်ပြည်နယ်အတွက်တွေးပေးနေရမယ်ချင်းပြည်နယ်မှာတော်လိုင်းလုံနေတော်ညာလဲပဲတနင်္လာတိုင်းအတွက်တွေးပေးနေရမယ်ငါတို့ဘက်ကတော့တိုက်ပွဲမရှိဘူးဆိုပြီးဒီတိုင်းငုတ်တို့ထိုင်နေလို့လည်းမရပါဘူးဂျန်နဲ့တိုင်းနဲ့ပြည်နယ်14ခုလုံးမှာဘာတွေဖြစ်နေလဲဘာတွေလုံနေလဲဒါတွေအကုန်လုံးကျွန်တော်တို့ကဘာလို့တနင်္ဂနွေလုံးအတိုင်းတာကျွန်တော်တို့ကတော်လိုင်းလုံနေတယ်လေတနင်္ဂနွေလုံးအတိုင်းတာကျွန်တော်တို့တွေကစကားဆောက်ကိုကျွန်တော်တို့ကစစ်ထိုးနေတာလေတိုက်စစ်ဆင်နေတာလေကျွန်တော်တို့ရဲ့ရှုထောင့်တတိလေးနဲ့ကျွန်တော်တို့ကတော့ချပြလို့မရဘူးတိုက်ပွဲအခြေအနေကပြောမယ်ဆိုတနိုင်ငံလုံးအတိုင်းအတာနဲ့အများနဲ့ပြောရမယ်။အဲ့တော့ကျွန်တော်တို့ live လွှင့်လိုက်ပြီးကျွန်တော်တို့ပြောပြီးဆိုလို့ရှိရင်တနိုင်ငံလုံးအတိုင်းအတာမှာရှိနေတဲ့စည်ရည်တွေအကုန်လုံးကျွန်တော်တို့အတက်နိုင်ဆုံးပြောတယ်။မပြောလို့ရ။တနေတာနဲ့တနေရတဲ့ကိုတော့ကတ်တွက်ပြီးတော့မှစည်ရည်တော့ပြောလို့မရ။တနိုင်ငံလုံးအတိုင်းအတာပြောပြီးတော့မှဘယ်ပြည်နေရတော့ဘာဖြစ်တယ်ဘယ်ပြည်နေရဘာဖြစ်ဆိုတော့သုံးသက်ပြရ။နောက်ပိုင်းတိုက်ပွဲတွေစိတ်လာလို့ကျွန်တော်တို့က live မလွှင့်ဘူး။ဘာဖြစ်လို့လဲ။ညီပြည်မှာရှိနေတဲ့ပြည်သူလူထုအခက်အခဲတွေနောက်ပြီးတော့မှတော်လိုင်းသမားတွေအခက်အခဲဖြစ်သွားမှဆိုပြီးကျွန်တော် live မလွှင့်ဘူး။အဲ့မဲ့အခုနောက်ပိုင်းက live မလွှင့်လို့လည်းမရတော့ဘာဖြစ်လို့လဲတလားတင်ခွင့်ချင်းပုံစံတွေအများကြီးကိုကျွန်တော်တို့ကမြင်တွေ့လာတဲ့အတွက်ကြောင့်အချောင်းဖန်လာတယ်ပြည်သူလူထုကိုတော်လိုင်းမှာဝေဝါးစေမဲ့အတွေ့အခေါ်တွေဖန်တီးလာမှုတွေကြောင့်တွေ့လာရတဲ့အတွက်ကြောင့်ကျွန်တော်ပြောနေပြီပြန်ပြောရအောင်ပါဗဇပ်ပိတ်ထားလို့တော့မရတော့နောက်အမုတ်ခံပြီးပြောရအောင်ပါနော်အမုတ်ခံပြီးကျွန်တော်တို့ကပြောရအောင်အဲ့တော့ကျွန်တော်ကတော်လိုင်းလို့လားကျွန်တော်တင်းတက်ဖွဲ့တယ်ကျွန်တော်လုံနေအောင်တိုင်းနဲ့ပြည်နဲ့14ခုလုံးကျွန်တော်တို့ကဖြန့်ပြီးတော့မှအလုလုပေးနေတာဖြစ်တဲ့အတွက်ကြောင့်ကျောက်ခုတိုင်းမှာပြဿနာဖြစ်လဲတိုင်းနဲ့ပြည်နဲ့14ခုလောက်ကိုအရင်စဉ်းစားပြီးတော့မှဒါတွေကိုပြန်ပြင်ရှင်းပေးပါပြင်စိတ်သဘောထားကျဲပါဘိုးကျောက်အောင်ဆန်းလိုပဲတောင်မော်ဒေတာသွားမယ်မြေပြန့်ဒေတာကူးမယ်အညာတခွင်သွားမယ်မြန်မာနိုင်ငံတခွင်သွားမယ်အဲ့လိုစိတ်ထားထားပါအမေစုလိုပဲနောက်ဘိုးကျောက်ဆန်းတမိဖြစ်ခဲ့ဖြစ်တဲ့အမေစုလိုပဲနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်တော်ဆန်းစစ်ကျူလိပဲတောင်မော်မြေပြန့်အကောင်လုံးခီးသွားတယ်တွေ့လားလူလူတွေးဆောင်ပွဲပြောခဲ့တယ်အားလုံးပြောခဲ့ပြီးတော့နိုင်ငံကြီးပဲဖြစ်ဖြစ်တော်လိုင်းပဲဖြစ်ဖြစ်ပြည်သူလူထုကိုပြည်သူလူထုကိုဝန်ဆောင်မှုပေးတာဖြစ်တယ်ပြည်သူလူထုကိုဝန်ဆောင်မှုပေးတာဖြစ်တယ်ပြည်သူလူထုကိုနေရာပေးတာဖြစ်တယ်တော့နိုင်ငံကြီးစကားပဲပြောတော်လိုင်းပဲစကားပဲပြောကို့အကြောင်းနေသိမ့်မပါစေနဲ့ဘယ်အသိအဖွဲ့မှမဆိုကို့အကြောင်းသိမ့်မပါစေနဲ့ကို့အတွက်လှုပ်တာမဟုတ်ဘူးကို့အသိအဖွဲ့အတွက်လှုပ်တာမဟုတ်ဘူးတော့တနိုင်ငံလုံးအတိုင်းတာနဲ့ဒီတော်လိုင်းကိုလှုပ်ရတာဖြစ်တဲ့အတွက်ကြောင့်နိုင်ငံရေးလောက်တာဖြစ်တော့ကြောက်တနိုင်ငံလုံးပြည်သူလူထုအတွက်ကိုပဲစဉ်းစားပြီးကျွန်တော်တို့ပြောပြရမယ်နော်အဲကို့အကြောင်းနေကို့အသိအဖွဲ့တွေအများကြီးထုတ်ဖို့ပြောလာပြီဆိုခင်ဗျနည်းနည်းတော့မဟုတ်လွဲနေပြီလွဲနေပြီအခုခုတော့လွဲနေပြီလို့ပဲပြောချင်တယ် message ကတော့နော်ကို့အသိအဖွဲ့ကြောင့်တအားပြောလာပြီကို့အဖွဲ့ကြောင့်တအားပြောလာပြီဆိုကျွန်တော်ဒါကိုသတိထားရမယ်ဘာလို့ဆိုတော့တော်လိုင်းရအသိအဖွဲ့တစ်ခုတည်းနဲ့အတွက်သွားတာမဟုတ်လေတနိုင်ငံလုံးအတိုင်းအတာနဲ့ပဲသွားတာလေစကားကိုကတ်ပြီးဖိတ်ပြီးတော့ကျွန်တော်တို့မပြောနဲ့လေစကားကိုကပ်ပြီးဖက်ပြီးကျွန်တော်တို့ live တွေမလွှင့်နဲ့လေ။ကျွန်တော်ပြောချင်တာတကူကပြောချင်အားလုံးအတွက်ပြော။တနိုင်ငံလုံးအတွက်ပြော။တကမ္ဘာလုံးအတွက်ပြော။ဘာလို့ဆိုမြန်မာပြည်သူပြည်သားတကမ္ဘာလုံးပြန့်နေတာ။နော်။မြန်မာပြည်သူပြည်သားမြန်မာနိုင်ငံမြန်မာနိုင်ငံမှာဒီအုပ်ချုပ်မှုညံ့လို့ပေါ့နော်။စီမံကိုကပ်မှုတွေညံ့လို့မြန်မာနိုင်ငံမှာရှိနေမြန်မာပြည်သူပြည်သားတွေကမ္ဘာအနှံ့ပြန့်နေ။အဲ့ဒါလေ။ပြီးတော့ဒီခေတ်ကနိုင်ငံဘက်တခြားနေရာတွေရောက်တော့ညာလဲပဲ။အဘယ်ပြည်ကျွန်တော်တို့အားလုံးကအုံနောက်တွေအားလုံးကမျှတွေးပေးရမယ်မျှပြီးကြည့်ပေးရနော်စိတ်သဘောထားကြွယ်ဝပေးရမယ်ကျွန်တော်တို့တွေကစကားစားမဟုတ်ဘူးကျွန်တော်တို့တွေကပြည်သူတွေ
ပြည်သူကပုံပြီးစိတ်တော်တာမြင့်ပေးရအဲ့တော့ပြည်သူလူထုကိုသူတို့တွေက brain wash လုပ်ရှင်ကြတာဒီဒေါ်လာကြီးပြီးဆုံးတဲ့အချိန်မှာဒေါ်လာရလက်တာအခု13ဘိုင်းကိုရောက်လာပြီနော်အဲ့တော့ဒေါ်လာကြီးရလည်းပြီးဆုံးတဲ့အချိန်ကိုလုပ်တဲ့အခါကျတော့ပြည်သူလူထုကို brain wash လုပ်ရှင်တဲ့အတွေ့အခေါ်တွေဒါကျွန်တော်တို့တွေကသတိထားပြီးရှောင်ရမှာပြည်သူလူထုကို brain wash မလုပ်ပါနဲ့နော်ပြည်သူလူထုအုံနောက်တွေတန်ရတဲ့အတွေ့အခေါ်တွေမဝင်အောင်ကျွန်တော်တို့တွေဝိုင်းဝန်းပြီးတော့မှကောက်ွယ်ပေးရမယ်စောက်ချောက်ပြနော်တော်လိုင်းဘတ်တော်သားအချင်းချင်းအလုံးလုံးနေတဲ့သူတွေကိုလည်းကျွန်တော်တို့ကစောက်ချောက်ပေးရနော်သူကငါနဲ့မဆိုင်တာတို့သူကတော့ငါနဲ့မဟုတ်ပါဘူးသူကငါတို့အသိမ်းဖွဲ့လည်းမဟုတ်ပါဘူးအဲအဲ့ဒါမလုပ်ရအောင်အားလုံးအကုန်လုံးစောက်ချောက်ပေးရအားလုံးကအင်္ကာချင်းတွေပဲကျွန်တော်တို့ကဒီလူခန္ဓာကိုယ်လိုပဲတချို့ကခေါင်းနေရာမှာအလုံးလုံးနေတော်လိုင်းတချို့ကလက်နေရာမှာလက်သန်းနေရာမှာအင်္ကာလိုပဲတချို့ကခြေထောက်နေရာမှာအလုံးလုံးနေတယ်တော်လိုင်းဆိုတာအဲ့တော့ဟိုတတိယအထိလည်းအားလုံးထိတာနဲ့အတူတူပဲဟုတ်ပြီလားအဲ့တော့အားလုံးကစိတ်ရှိရမယ်တီးခတ်ရမယ်လမ်းကြောင်းပန်းပြန်ချောင်းအောင်နော်ဟုတ်ပြီလားဟုတ်တယ်အဲ့တော့အားလုံးကျွန်တော်တို့ကနောက်ပိုင်းကြလို့ရှိရင်လူငယ်မျိုးဆက်တစ်တွေနဲ့လည်းမိတ်ဆက်ပေးပါမယ်နော်မင်္ဂလာပါခေါလကူပြီအဲမင်္ဂလာပါအခုဒီဘက်မှာအတန်လေးရတော့ကြားနေရတယ်အတန်လေးကြားနေရတဲ့အညီငယ်လေးကငယ်ငယ်လေးရုပ်ပင်လို့ရတယ်ဟုတ်တယ်ညီလေးအခုဒီဘက်မှာဒီဘက်မှာ Facebook မှာလည်းရှိနေတဲ့အတွက်ကြောင့်လေ Facebook မှာရှိနေမိဘညီကိုမောင်နှမလို့လည်းဒါပြောပြပေးမယ်အဲ့တော့ Facebook မှာ153ရှိတယ်အဲ့ဒါပဲကိုပြေလုံငယ်ရေးကြောင့်ညီငယ်လေးရဲ့ရုပ်ကိုမပြအောင်နော် Facebook မှာအဲ့တော့ပြောချင်တာတခုကလူငယ်တွေအရန်ကြိုးစားနေတယ်အနည်းကြီးကလည်းလုပ်ခွင့်နေပေးတယ်အများကြီးပဲလူငယ်တွေကအတန်မထွက်ဘူးနော်လူငယ်တွေလုံနေတဲ့လူငယ်တွေအတန်မထွက်ဘူးဆယ်လာဘက်မှာတနေ့နိုင်တိုင်းဒေတာအတွက်လက်နက်ကြီးချပေးဖို့အတွက်လုံနေတဲ့လူငယ်တွေရှိတယ်သူတို့ညဆိုလို့ရှိရင်3နိုင်လောက်ပဲအိတ်တယ်အလုပ်တွေလုပ်တာအများကြီးပဲအများကြီးပဲအဲတနေ့နိုင်တိုင်းဒေတာတော့သူတို့ချပေးမယ်ဆယ်လာဘက်ညလို့ရှိရင်ကြီးတယ်ဘာကြီးလဲသိလားစော်မလော်မအခုတနေ့နိုင်တိုင်းဒေတာတော့ကိုဒီစကားစားတွေဝင်လာပြီဆိုတာနဲ့ပြန်ထွက်လို့မရတော့အဲ့ဒီလောက်အထီအောင်သူတို့တွေဒီစူးစမ်းပေးနေကြတဲ့လူတွေရှိတယ်ပြောပြီးသွားပြီသူတို့စကားစားဘက်ကလူတွေပြောပြီးသွားပြီပြည်သူလူထုကမင်းတို့ရဲ့ရန်သူမဟုတ်ဘူးမင်းတို့မလာနဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီမင်းတို့အတင်းစတိုးတဲမင်းတို့ရှေးတန်းတွေကိုပို့နေတဲ့ဟာကြီးလည်းမလာနဲ့မင်းတို့ပြောပြီးသားမင်းတို့ကိုဝင်လာရင်တော့ပြည်သူကစော်မှာပဲညီလေးပြီးခဲ့တဲ့ရပ်ပိုင်းအတွင်းကပြည်စောတိတွေကိုဘယ်လိုမျိုးနှိမ်နေတာလဲအဲ့ဒါနည်းနည်းလေးပြောပြပေးတာ Facebook မှာရှိနေတဲ့ပြည်သူလူထုကအဲ့အကြောင်းမသိသေးဘူးနည်းနည်းလေးပြောပြပေးပြီးစစ်တော့တရင်တိုက်တဲ့တဝက်ခရိုင်မှာလောလောမြွနဲ့ပေါ့နော်လောလောမြွနဲ့မှာကျွန်တော်တို့စားကကျွေးရမှာပေါ့ပြီးစောတိအရင်ကပထမတရက်က second နဲ့လာလို့ကျွန်တော်တို့ရှင်းရတာရှိပါတယ်နောက်တနေ့မှာလည်းနောက်တစ်ယောက်ပေါ့နော်အဲ့ဒါကြောင့်အိုးချိုးရင်မူဒါကျွန်တော်တို့ပြီးစောတိရဲ့ညာလက်ရုပ်ပဲလက်ရုပ်ပေါ့ပြောချင်တာကြတော့အဲ့နှစ်ယောက်ဆလုံးကကျွန်တော်တို့သုံးသက်ပြီးပြီပေါ့နော်သူတို့လည်းရှင်းထားပြီးပြီဆက်တာပြီးတော့ပြီးခဲ့တဲ့ဟိုတနေ့ကကျွန်တော်တနေ့ရက်နေ့လို့အားပြကြည့်တယ်ဆက်ရက်နေ့တော့လည်းကျွန်တော်တို့စိတ်ကောင်းစင်နဲ့ထိတ်တိုက်ไกลกว่าได้ขึ้นไปแล้วตัวเราเนี่ยมาซุชูอะไรเนี่ยแหละตัวพวกก็ตัวพวกก็แยกกว่าแล้วอาไปเกษตรน่ะจ่ายซุขกว่าได้ป่ะเนาะโดยเนี่ยอู้จิมาจ้ะเราจะเป็นมั้ยล่ะเราคือว่าเป็นว่า RPG ไม่ใช่แล้วตัวเนี่ยไตกว่ายังโตแยกได้ในทางไม่ใช่เลยป่ะเนาะเรา PDF ဆိုတာလဲเอดัน3ล้าน2ล้านเนี่ยปีอ่ะแยกบ่เลยဆိုတော့ว่าแล้วแน่ๆก็ใช่แหละครับแต่ว่าจ้ะเราก็แน่ๆจริงไม่ใช่တော့บ่ามายินใส่ลงไม่ได้ในทางทุกข์ป่ะเนาะအဲ့ကျွန်တော်တို့ကျွန်တော်တို့ RPG ဝယ်ပြီးရင်သူတို့ကိုလည်းဝင်ခံထားတာပေါ့နော် RPG တကယ်ခဏလေးကြည့်ပါကျွန်တော်စကားလေးတစ်ချက်ဖြတ်ချက်တယ်တွေ့လားဟုတ်ကဲ့ပါညီလေးအသက်ဘယ်လောက်ရှိသွားလဲ24 23ပဲ23ပဲရှိသေးတယ်တနေ့တိုင်းတိုင်းတိုင်းလုံးအတွက်ကိုအလုပ်လုပ်ပေးနေဘာသာမှမထုတ်ဘူး23ပဲရှိသေးတယ်ဒါ Facebook မှာရှိတဲ့မိဘပြည်သူများကိုချားပြတာနော်23တနေ့တိုင်းတိုင်းဒေတာမှာတွန်လိုင်းကြီးမှာရေရွချစ်ချုံနဲ့ဆောဆောတမန်နဲ့လှုပ်ပေးနေတဲ့လူငယ်လေးရဲ့အသက်တိ23ပဲရှိတယ်။ဘာအတန်မှမထွက်ဘူး။အန်ယူဂျီလာအောက်ကပဲသွားတယ်။ဘာအတန်မှမထွက်ဘူး။အန်ယူဂျီလာအောက်ကပဲသူသွားတယ်တောက်လျှောက်။လက်နဲ့ရတယ်တွေမရတယ်ဘူးဆိုတာတွေလုံးဝအတန်မထွက်ဘူး။ကိုတိုင်းပြည်သူလူထုကိုနှိုးဆော်တယ်။ပြည်သူလူထုနဲ့လက်တွဲတယ်။တေးတေးကြီးကြီးစီစီပြီးတော့မှဒီရတယ်ကိုလှုပ်ဆောင်သွားတယ်။ကဲတနေ့နိုင်တိုင်းဒေတာတော့မှအသက်က24ပဲရှိတဲ့ကလေးတော်မှရင့်ကျက်လိုက်တာ။နော်ညီငယ်လေးရင့်ကျက်လိုက်တာ။ဘာအတားမမထွက်ဘူးဘာအတားမမထွက်ဘူးဒါလေးကျွန်တော်တို့ကြည့်တော်လိုင်းမှာကျွန်တော်တို့တယောက်တည်းသူရဲကောင်းကြီးဖြစ်နေတယ်ဆိုတဲ့ပုံစံမျိုးတော့ online ပေါ်မှာသွားမပြနဲ့အရန်ရှက်စရာကောင်းတယ်နော်
အတော်လိုက်မှာငါတို့ပဲပြဿနာရှိတယ်ငါတို့ပဲပြဿနာရှိတယ်ဆိုတော့သွားမလုပ်နိုင်နဲ့တကယ်အလုံးလုံးနေတဲ့ကလေးသည်စဉ်းစားကြည့်အသက်24နှစ်ပဲရှိတယ်နော်အဲ့ဒါအများကြီးစူးစမ်းနေတာရက်ဆက်တယ်တို့တွေအဲ့တော့ကျွန်တော်တို့တွေကအသက်အရွယ်တွေပြန်ကြည့်ပါကိုယ်အသက်အရွယ်တွေပြန်ကြည့်နော်တနိုင်ငံလုံးအတိုင်းတော်ကိုပြန်ချင်းလူငယ်မျိုးဆက်တစ်တွေကိုပြန်လမ်းပြပေးရမယ့်ဟာတွေရှိတယ်လူငယ်မျိုးဆက်တစ်တွေကိုပြန်ပြီးတော့မှဥဆောင်ပေးရမယ့်ဟာတွေရှိတယ်ပြေကျွန်တော်တို့ကနေရာပေးရမှာမျိုးဆက်တစ်တွေကိုနေရာပေးရမှာမျိုးဆက်တစ်တွေကိုကျွန်တော်တို့ကဂျောင်းထဲမှာတော်ထူတာလို့မရဘူးမင်းကငါ့ရဲ့ဒေါ်လာအင်းနဲ့မြင်ပါမင်းနောက်တန်းမှာပဲနေမင်းနောက်တန်းမှာပဲအဲ့နောက်တန်းနေမင်းမထွက်လာနဲ့မင်းမထွက်လာနဲ့ငါပဲနေရာယူမယ်ငါပဲနေရာကောင်းယူမယ်အဲ့ဒီရှေ့ကနေဘယ်တော့မှပိတ်ရတဲ့အချက်ဘယ်တော့မှမလုပ်နဲ့အဲ့ဒီကိုယ့်ရဲ့နောက်မှာလိုက်လာတဲ့မျိုးဆက်တဲ့လူငယ်တွေအားလုံးကိုရှေ့ထုတ်ရမယ်ကျွန်တော်တို့ကမင်းသားပြမှာမဟုတ်ဘူးတကယ်မျိုးဆက်တစ်တွေကမင်းသားပြမှာကျွန်တော်တို့ကအချိန်တိုင်းကျွန်တော်တို့ကတည်ပါလေကြံခဲ့မှာလက်တွဲပြီးတော့မှကြံပြီးတော့မှတိုင်းမိတာဝန်ကိုထမ်းဆောင်မှာသူတို့ကပြန်ပြီးတော့မှထမ်းဆောင်ပါလေအဲ့တော့မျိုးဆက်တစ်တွေကိုကျွန်တော်တို့ကပိတ်ထားလို့မရဘူး။မျိုးဆက်တစ်တွေကိုကျွန်တော်တို့ကကြည့်တဲ့အခါမှာသူတို့မှဘာအခက်အခဲရှိလဲ။အဲဘလို့ဟာတွေရှိတယ်လဲ။သူတို့ပြည်သူလူထုနဲ့ဘလို့မိတ်ဆက်ပေးမလဲ။ဘာလုပ်ပေးမလဲ။ဒီလိုဟာနေနဲ့ကျွန်တော်တို့ကအလုရှောရမယ့်ဟာကကျွန်တော်တို့ရဲ့နာမည်ကောင်းစားရေးကျွန်တော်တို့အသိအဖွဲတစ်ခုတည်းကောင်းစားရေးအတွက်ကျွန်တော်တို့က online ပေါ်မှာတက်အော်လို့မရဘူး။သိရှက်စရာကောင်းတယ်။အော်မယ်ဆိုလို့ရှိရင် online ပေါ်မှာတနိုင်ငံလုံးအတိုက်တာနဲ့ပဲအော်တာကောင်းဆုံးပဲအခုဒါတနေ့နိုင်တိုင်း data တော့မှာ online လုပ်နေတဲ့ညီငယ်လေးက24နှစ်ပဲရှိတယ်ဘာအတန်မှမထွက်ဘူးဘာအတန်မှမထွက်ဘူးတိတ်နေရပဲနော်နဲတာမဟုတ်သူလှုပ်ပေးနေတလားအောင်နဲတာမဟုတ်ဘူးနောက်တနိုင်ငံလုံးအတိုက်တာမှာလှုပ်ပေးနေတဲ့လူငယ်နောက်တစ်ယောက်ရှိသေးတယ်အဲတလားသိမ်းပေါင်းထောင်ချီတယ်သူလှုပ်ပေးနေတာသူလည်းအတန်မထွက်ဘူးအတန်ထွက်တာတွေကဘလို့လူတွေကအတန်ထွက်လဲကိုနမရဖို့အတွက်အတန်နေကောက်ထွက်နေကြတာမရှက်ဘူးလားဒါတွေအားလုံးကျွန်တော်တို့သတိထားပါနော်အဲ့တော့တကယ်တွန်လိုင်းမှာအလုပ်လုပ်ပြီးနေတဲ့လူငယ်လေးတွေကအတန်မလုံးဝမထွက်ဘူးတစ်တစ်ကလေးတွေရှိတယ်တကယ်ဆရာကြီးတွေရှိတယ်အတန်မထွက်ဘူးစီစီဆက်ဆက်နဲ့စီစီဆက်ဆက်နဲ့တို့အလုပ်လုပ်ပြီးနေတာနော်ပြီးရင်တကယ်အဲ့ဒီလူငယ်တွေသွားကြည့်လိုက်အပြီးခဲ့တဲ့နော်ဆက်အကျွန်တော်၈လပိုင်းစင်းချုပ်လိုက်တာသိန်းပေါင်း9000ကျော်တယ်၈လပိုင်းဘာအတန်မှမထွက်ဘူးအဲ့လူငယ်လေးသိန်းပေါင်း9000ကျော်တယ်။ပခိုးယူမအတွက်ကိုလှုပ်ပေးတဲ့လူငယ်တွေရှိတယ်။တောင်ကုန်ခရိုင်အတွက်လှုပ်ပေးတဲ့လူငယ်တွေရှိတယ်။ဘာအတန်မှမတောက်တောင်ကုန်ခရိုင်နဲ့ပခိုးယူမအတွက်ဆိုအဲ့ဒီလူငယ်လေးဆိုလို့ရှိရင်သိန်းပေါင်း3300လောက်ကိုသူရှာသွားတာ။ဘာအတန်ထွက်လဲ။ဘာအတန်မှမထွက်ဘူး။ဘယ်ပြည်သူနဲ့ရန်ဖြစ်လဲ။ဘယ်အသိအဖွဲနဲ့ခိုင်ရမှုတွေရှိခဲ့လဲ။ဘာမှမရှိခဲ့ဘူး။ရှစ်လပိုင်းတစ်လပိုင်းသူကဆင်းလာချုပ်တော့သိန်းပေါင်း3300ဝန်းကျင်။ဘာအတန်မှမထွက်ဘူး။နော်သူ့ရဲ့ strategy ရဲ့ strategy ပေါ့သူ့ရဲ့နိုင်ငံတကာဆက်ဆံမှုပြည်သူလူထုပေါ်မှာဆက်ဆံမှုသူ့ရဲ့အတိုင်းအဝိုင်းပေါ်မှာစေတနာမေတ္တာထားမှုဒါတွေပဲအဲ့လိုလူငယ်တွေဒီကလကနောက်ွယ်ရပဲအလုပ်လုပ်တယ်ဒါလူငယ်ပဲရှိသေးတယ်အသက်40တွေမဟုတ်ဘူးနော်အသက်50တွေမဟုတ်ဘူးလူငယ်လေးပဲအဲ့တော်တော်ငယ်တယ်သူတို့အလုပ်လုပ်တာတွေဒီစမတ်ကြတယ်ကောင်းလဲကောင်းတယ်ဟုတ်ပြီလားအဲ့တော့သူတို့တွေဒီအသက်မထွက်ပါဘူးလို့ဒါပြောပြခြင်း ਨੇ ပြီးလို့ရှိရင်လေးစားတယ်ကိုရွေးချယ်တာတဲ့အစိုးရကိုလေးစားတယ်ဘာလုပ်ပေးရမလဲဆိုတော့တီတီတန်တန်နဲ့သူတို့အလုပ်လုပ်ပေးတာဟုတ်လားကျွန်တော်တို့တွေ့ရတယ်သူလည်းအတမထွက်ဘူးနောက်တဲ့အခုဆွမ်းနာတနေ့နိုင်တိုင်းဒေတာအတွက်ကိုလုပ်ပေးတဲ့ညီငယ်အသက်23နှစ်နောက်တဲ့တယောက်ရှိသေးတယ်နောက်တဲ့တယောက်လည်းရှိသေးတယ်သူတို့လည်းအတမထွက်ဘူးနောက်တဲ့တနိုင်ငံလုံးအတိုင်းတာကိုအလုပ်လုပ်ပေးနေတဲ့လူငယ်နောက်တယောက်ရှိသေးတယ်အတမထွက်ဘူးကျွန်တော်တို့ကအခုTikTok မှာပဲဖြစ်ဖြစ် Facebook မှာပဲဖြစ်ဖြစ်ကျွန်တော်တို့ထင်နေတဲ့သူတွေကတကယ်အလုပ်လုပ်တယ်လို့ခင်ဗျားတို့ထင်နေရတာတကယ်အလုပ်လုပ်တဲ့သူကအတမထွက်ဘူးအဲ့တော့ online မှာအဲ့လိုမျိုးအနှစ်တွေကိုပေါင်းမှာအဲ့လိုမျိုးအနှစ်တွေကိုပေါင်းမှာနောက်ွယ်ကလကမှာတကယ်လုပ်နေတဲ့လူတွေကိုပေါင်းမှာပေါ်ထုတ်ပါဘယ်အပေါ်ရမယ်ကျွန်တော်တို့လိုက်လွင်လိုက်တင်ကွယ်ချင်းဖြစ်လိုက်စကားများလိုက်နောက်ကြတော့အားလုံးကဝေဝါသွားလိုက်အဲအဲ့ဒါတွေကကျွန်တော်တို့အတွက်ကတော်လိုင်းမှာတော်လိုင်းပဲဖြစ်ဖြစ်နိုင်ငံကြီးပဲဖြစ်ဖြစ်အချိုးမဝင်ဘူးလေအချိုးမဝင်ဘူးအချိုးမဝင်ဘူးနော်ကျွန်တော်တို့တော်လိုင်းမျိုးစိနိုင်ငံကြီးမျိုးစိမှန်ရင်ဒီအချိန်မှာကျွန်တော်တို့ online ပေါ်မှာတက်လာစရာအကြောင်းမရှိတော့ဘူးဘသူတွေတက်လာတော့မှလဲတိတ်လားသုံးနှစ်ပြည့်ပြီမျိုးဆက်တဲ့လူငယ်တွေပဲတက်လာရတော့မှာပေါ့စကိုင်းတိုင်းဆိုရင်မျိုးဆက်တဲ့လူငယ်တွေပဲသူရဲကောင်းတွေကျွန်တော်တို့ပေါ်ထွန်းရတော့မှာမကွေးတိုင်းဆိုလည်းမျိုးဆက်တဲ့လူငယ်တွေပဲ online ပေါ်မှာတက်လာရတော့မယ်။ကချင်ပြည်နယ်မှာဆိုလို့ရှိရင်လည်းမျိုးဆက်တဲ့လူငယ်တွေပဲတက်လာရတော့မယ်။နောက်အနောက်တီကျွန်တော်တို့
ကရင်ပြည်နယ်ကြတော့ကရင်ပြည်နယ်နဲ့ကရင်ပြည်ဆိုလို့ရှိရင်လည်းကြည့်မျိုးဆက်တဲ့လူငယ်တွေပဲရှေ့တွန်းတွင်နေပေးတယ်။ချင်းပြည်နယ်လည်းထုံနေတကောက်ပဲမျိုးဆက်တဲ့လူငယ်တွေကိုတွန်းတင်ပေးတယ်။အများကြီးပဲအလောက်လောက်တဲ့ခါမှာအဲ့ဒါတွေကြည့်သူများတွေတွန်လိုက်နေမိတွေဘာကြောင့်အောင်မြင်တာလဲ။ဘာကြောင့်ထီထီမိမိဖြစ်တာလဲ။မျိုးဆက်တဲ့လူငယ်တွေကိုနေရာပေးပေးတယ်။မျိုးဆက်တဲ့လူငယ်တွေကိုနေရာပေးတဲ့ပြည်နယ်နဲ့တိုင်ရတချုံတို့တိုးတက်သွားတာ။တချုံတို့ထောင်တက်သွားတာ။ပြီးတော့ကျွန်တော်တို့ဒီတွန်လိုက်နေမိဆိုတာကဟိုစကားပဲလာပြောလို့ရတဲ့နေမျိုးမဟုတ်ဘူးအပြောကောလက်တွေ့ကောလက်တွေ့လာလောက်ရတဲ့နေရာတွေဖြစ်တယ်အဲ့ဒါမျိုးအဲ့တော့တချို့တော့နေမျိုးတွေကျွန်တော်တို့ကသွားတဲ့အခါမှာတတိထားရမှာအပြောကောလက်တွေ့ကောအကုန်ညီရတယ်နော်တော့တိုင်းသူတိုင်းသားဆက်ဆက်ရေးတိုင်းသားတွေဆိုတာကအပြောပဲမလာနဲ့လားလက်တွေ့လာလို့အဲ့လိုပြောတာမြေဒီဝိုင်လှန်ပေးမယ်ကတော်လိုက်နေမျိုးနာမြေလှန်ပေးမယ်မြို့မှလို့ခင်ဗျားတို့ဝဲစရာတွေဘာမှမလို့ဘလောက်တိတိုင်းသားတွေကချစ်ဖို့ကောင်းလဲဘလောက်တိပျော်ဖို့ကောင်းလဲနော်လာတော်လိုင်းမင်းတို့လာလောက်တယ်လားမြည်လံပေးတယ်ရော့စောက်ဆရာကြီးကစောက်တရွာလုံးကကျွေးမယ်တရွာလုံးကကျွေးမယ်အကုန်လုံးကျွေးမယ်ဝါပြောင်းစားအငတ်မထောင်းအဲ့ဒီအနှစ်သာရအဲ့တော်လိုင်းຫນွေဥတော်လိုင်းကိုကျွန်တော်တို့ပါဝင်ရခြင်းအနှစ်သာရတွေကအဲ့ဒါပဲတိုင်းသားတွေရဲ့စိတ်တဲ့အရင်နေအမှန်နေကျွန်တော်တို့သိရတယ်တောင်ပေါ်မြေပြန့်စိတ်တဲ့အရင်အမှန်နေကျွန်တော်တို့တိကျွမ်းခွင့်ရတယ်သိတာမဟုတ်တော့တိကျွမ်းသွားတာဘာလို့ဆိုကျွန်တော်တို့ကကိုယ်တိုင်သွားရတဲ့အခါတွေဖြစ်သွားပြီတိကျောင်းကိုရပါတယ်အဲ့တော့တိုင်းသားတန်ဖိုးတွေကျွန်တော်တို့တွေကအရင်ကတည်းကပိုပြောလာတတ်တယ်အကျွန်တော်တို့ကဒီချိန်မှာစကားစားနဲ့ကျွန်တော်တို့ကညင်ရင်ချင်းပြိုင်ကြတာဖြစ်တယ်ဘူးသုဒချင်းပြိုင်ကြတာဖြစ်တယ်အတူကောချင်းပြိုင်ကြတာဖြစ်တယ်အုတ်ချုံမှုပြိုင်ကြတာဖြစ်တယ်တန်တမန်ချင်းပြိုင်ကြတာဖြစ်တယ်အကုန်ပြိုင်တဲ့အခါမှာကျွန်တော်တို့ပြည်သူပြည်သားတွေအားလုံးကအနိုင်ရတာပဲကျွန်တော်တို့ပြည်သူတွန်လိုင်းသမားတွေကအနိုင်ရတာပဲနော်ကျွန်တော်ပြည်သူပြည်သားတွေကအစ်စ်လေးအကင်းတိုက်ကင်းကင်းမြေမြေရောက်လို့ရှိရင်ကင်းနေမြေအကြောင်းကောင်းကောင်းပြောတတ်သွားပြီခုအကရနေမြေရောက်ကရနေမြေအကြောင်းကောင်းကောင်းပြောတတ်သွားပြီချင်းနေမြေရောက်ရင်ချင်းချင်းနေမြေအကြောင်းကချင်းကရကချင်းဘမမောတခါချက်နေမြေအားလုံးရဲ့သဘောတဘာဝတွေအားလုံးကိုဟန်ဆောင်မှုကင်းမဲ့စွာနဲ့အစ်စ်ကိုပြသနိုင်တဲ့တွန်လိုင်းရေးပြနိုင်ငံရေးပြကျွန်တော်သားစကိုင်းတိုင်းကိုရောက်ခဲ့မယ်ဆိုလို့ရှိရင်စကိုင်းတိုင်းနဲ့ပတ်သက်တဲ့ပြည်သူလူထုရဲ့တလေထုံးစံနေတဘာဝတွေကျွန်တော်အများကြီးဆွဲထုတ်ပါပဲအဲ့ဒီအရာတွေပေါ်မှာတွန်လိုင်းကိုဘယ်လိုဆင်နွှဲကြတယ်ဘယ်လိုယဉ်ကျေးမှုအသွင်ပြင်းနဲ့သွားတယ်တမန်ရဆိုရင်တရားကျွန်တော်တို့အဲ့လိုဆွဲထုတ်ပါပဲမိပါပဲနော်ဒီလိုပဲတနေ့နိုင်တိုင်းဆိုလို့ရှိရင်လည်းဘယ်လိုမျိုးတွန်လိုင်းကြီးလောက်ကြတာလဲနော်ကိုယ့်ရဲ့ယဉ်ကျေးမှုကိုယ့်ရဲ့အမွေအနှစ်တွေပေါ်မှာဘယ်လိုခြေခံပြီးသွားကြတာလဲဒါတွေကျွန်တော်တို့အများကြီးဆွဲထုတ်ပါပဲနော်အဲ့ဒါအဲ့ကျွန်တော်တို့ရအားလုံးအဲ့ဒါကိုသွားရမယ်အဲ့တော့တော်လန်ရေးတည်3နှစ်မြောက်ရှိတယ်အဲ့တော့ဒီဘက်မှာတော့ 1.4 ရှိတယ်ကြည့်ရှုတဲ့သူကနော် 1.4 ရှိတယ်ကြောက်မေးပြမယ်ကဲညီလေးကအခုတနေ့နိုင်တိုင်းဒေတာနဲ့ပတ်သက်ပြီးတော့မှဒီတော်လိုင်းကိုအခုဒီတော်လိုင်းကိုလုတ်တဲ့ခါပါအသက်က23နှစ်တရက်ကိုအဲ့ချိန်ဘယ်လောက်ပဲရှိလဲညီလေးအဲ့ချိန်3နှစ်ခွဲဒီလိုလေးကတ်ပြောလိုက်ဒီဘက် Facebook ကလည်းနားထောင်နေလို့တရက်ကို3နှစ်ခွဲ4နှစ်များဆိုရကပါ3နိုင်ခွဲ4နိုင်ကဲညီလေးဒီ17လပိုင်းငွေစင်းချုပ်ကြည့်လိုက်ငွေသားနဲ့ပဲချုပ်ကြည့်လိုက်တနေ့နိုင်တိုင်းဒေတာညီလေးတို့ဘလောက်လျှာထားလဲလျှာထားငွေပြောပြမယ်နော်ပြောပြမယ်အလုံးလုံးတဲ့သူတွေအတန်မထွက်ဘူးအသက်23နှစ်ပဲရှိရဲရတာကြတော့ကျွန်တော်တို့လည်းဘယ်လိုပြောမလဲဒီကိုပြည့်လိုက်ပုံကကျွန်တော်တို့ကန်ဆမ်းမရတာလည်းရှိတယ်ပြီးတော့ကျွန်တော်တို့လူခံတာတက်တွေရှိတယ်ပေါ့နော်တက်တော့ပုံကကျွန်တော်မိဘပြည်သူတွေနဲ့ပုတ်ပွားပြီးတော့ကျွန်တော်လူခံတာရှိတဲ့အခါမှာအဲကျွန်တော်စရင်ချုပ်ထားတာကျတော့ကျွန်တော်တို့ပဲနဲ့ပြတွေ့မယ်ဆိုရင်ငါဒီကနေ့ဆလာပဲဆိုရင်ကျွန်တော်တို့က3000ခွဲ4000လောက်ပေါ့နော်အဲ့ဒါကိုကျွန်တော်မြင်ပြင်ချပေးခဲ့ပြီပြီးတယ်မှာတို့လိုအပ်လာလို့ကျွန်တော်စကားပြောဆက်တွေစကားပြောဆက်အကြီးပေါ့နော်စကားပြောဆက်အကြီးတွေကိုကျွန်တော်ချပေးခဲ့တာရှိတယ်ပြီးတော့ဘလော့ကင်မရာနဲ့လုံးရယ်အဲ့ဒါကျွန်တော်ချပေးတာရှိပါတယ်ခင်ဗျဒါလည်းမှကျွန်တော်မိခင်တိုင်ရင်နဲ့ပေါင်းလာတာကျွန်တော်9လပိုင်း14ရက်နေ့ကမှကျွန်တော်တို့မိခင်တိုင်ရင်နဲ့ပေါင်းပူပေါ်လာတာပေါ့နော်ကျန်တဲ့ခြေရဆိုရင်ကျွန်တော်တို့တွေဘယ်လိုပြောမလဲနောက်တဲ့တက်စုတက်ခွဲတွေကိုကျွန်တော်တို့ကန်ဆမ်မန့်တွေလုတ်ပေးတယ်အခုကကျွန်တော်တီတက်ခွဲသို့တော့ကျွန်တော်တို့ကန်ဆမ်မန့်လုတ်ပေးထားပါလေခင်ဗျာပြီးတော့တခုနောက်တစ်ခုပြောချင်တာကတော့ကျွန်တော်တို့ထပ်ဖို့ရဲဘော်တွေပေါ့နော်ကျွန်တော်တို့ထပ်ဖို့ရဲဘော်တွေကိုပြောချင်တာကတော့ပြည်သူထက်လိုက်တဲ့ပတ်စံဒီတော်လိုင်းရင်းနဲ့ပဲသက်ဆိုင်တယ်လို့ပဲကျွန်တော်တို့ပြောချင်တာပေါ့နော်ကိုကျိုးတက်မပါကိုကျိုးတက်မတိုးကြပါနဲ့လို့ပဲကျွန်တော်ဒီနေ့ကနေပြောချင်ပါလေခင်ဗျာပြီးတော့ကျွန်တော်တို့ဖွဲ့စည်းရေးအခုချိန်မှာတော်တော်များများကွဲပြားနေတာတွေ့ရတယ်ပေါ့နော်မာမိုက်တွေလို့ကြပါအဲ့ကလေးကိုကျွတ်တက်သုံးမယ်ဆိုရင်လဲထပ်ဖို့ဆိုပြီးတော့အမိမခံပါနဲ့ပေါ့နော်ကိုနမီနဲ့ကိုလို့စားကြပါကာယကောလို့စားကြပါနော်အခုချိန်မှာကျတော့ထပ်ဖို့ဆိုပြီးတော့
လေပြီးတော့လှုပ်ရှားနေတဲ့သူတွေကကျတော့ကျွန်တော်တို့လိုတကယ်လှုပ်နေတဲ့သူတွေကကျတော့ဘာမှတော့လှုပ်ချလို့မရတဲ့နေသားတစ်ခုရောက်သွားတော့ကျွန်တော်တို့လည်းစိတ်မကောက်ဘူးเนาะကျွန်တော်တို့ကဘာဖြစ်ကျွန်တော်တို့ဆင်းပြေတော့လှုပ်လို့ရတယ်ဒီကခက်ခဲဖြစ်တာကြောင့်မြေပြင်ကရဲဖို့အရင်ခက်ခဲဖြစ်တယ်ခဏအဲကြောင့်မလို့မလိန်ကြဖို့ကျွန်တော်တို့ဒီနေရာနဲ့တိုက်တွန်းလို့ဆိုချင်ပါတယ်တပြီးတော့တော်လိုင်းဆိုတော့ကျွန်တော်တို့ပြပနေပြီးထပ်ကူပြုမှပဲသူတို့တွေမှတိုက်ပွဲဆိုတာရှေ့ဆက်ရတာပေါ့เนาะကိုကြီးမကပြပနေပြီးပြန်လိန်နေတိုက်ပွဲအမီမီမှာကျတော့ရဲပေါ်တယ်ဘာမှလှုပ်လို့မရတဲ့နေသားဆာထမင်းတယ်မှာတခါတလေဆိုနက်မမှတဲ့ပြည်သူတော်လိုင်းဘက်တော်သားတွေအသက်23နှစ်ပဲရှိသေးတယ်အသက်23ပဲရှိသေးတယ်အသက်23အဲဆိုရင်အခုကကျွန်တော်တို့ RPG ဆိုတာလည်းသူတို့ဟိုစင်းနေကျွန်တော်ရောက်အမိတင်ရမှာသူတို့ပြောတော့အများရှိတယ်ပေါ့နော်ပုံကလေးပို့ပြီးတော့အရင်ထိရောက်တယ်ပေါ့နော်သူတို့ပြောသွားစကားတွေကဟုတ်တယ်ကိုကျွန်တော်တို့ဝင်ခံရလေဘယ်လိုပြောမလဲကျွန်တော်တို့ကဒီဘက်နားလိုက်ပေးရမယ်လေဒါသူတို့မြေပြင်ကတည်းကလှုပ်လို့နေတဲ့သူဆိုတော့သူတို့ပြောတယ်ကျွန်တော်တို့ကို RPG မရှိလို့လက် RPG တော့မဟုတ်ဘူးနော်လက်နက်ကြီးမရှိလို့သူတို့တိုက်ပွဲတိုးတော့မရသေးဘူးပေါ့နော်တကယ်လို့ RPG လိုမျိုးရှိလာပြီဆိုရင်သူတို့တိုက်ပွဲကိုထိတိုက်ရင်ဆိုင်သွားဖို့တွေအများကြီးမရှိနဲ့လို့ကျွန်တော်ဒီနေ့မှာနည်းနည်းလေးရှင်းပြချင်ပါတယ်အခုဒီပြောပြနေတဲ့ညီငယ်လေးတို့ကအခုပြီးခဲ့တဲ့လတော့ပါနော်အဲဒီတနေ့နိုင်တိုင်းမှာလေစကားစားတွေတည်လာတဲ့မွေးရေးစေဝါတကားလုံးဖမ်းမိတာအဲသူတို့ဖမ်းပြီးတာအဲ့ဒါမှတ်တာတော့ပြီးသွားပြီသူများကြီးဒါ Facebook မှာလည်းမှတ်တာပါအဲသူတို့ပဲဖမ်းပြီးတာအရန်ကောင်းတကားလုံးသူတို့ပဲဖမ်းတာစကားစားတွေမွေးရေးစေဝါတည်လာတယ်လေအဲကားကြီးကပါเนาะအဲ့တော့စကားစားဘက်ကလည်းမွေးရေးစေဝါတည်လာတဲ့ကားတကားလုံးဖမ်းပြီးတဲ့အဖွဲဖြစ်တယ်အရန်တော့တယ်ဒီဒီဒီတဲ့เนาะဒီဒီဒီเนาะဟုတ်ဟုတ်ဟုတ်တယ်เนาะโอเคပြီးတော့ဟိုတနေ့ကလည်းဟိုတနေ့ကတော့မဟုတ်ပြီးခဲ့တဲ့9ရက်နေ့ကကျွန်တော်တို့စိတ်ကောက်စီနဲ့ပတ်သက်တာတွေကိုအကုန်လုံးချိတ်ပိတ်ထားပါတယ်ခင်ဗျာပြီးတော့သူစိတ်ကောက်စီနဲ့ပတ်သက်တာချိတ်ပိတ်ထားတယ်တော်လန်ရေးအလုပ်ကိုတော်လန်ရေးအတိုင်းသွားတယ်တနေ့နိုင်တိုင်းမှာစကားစားနဲ့ပတ်သက်တာတွေအကုန်ချိတ်ပိတ်တယ်ကိုတိုင်းနဲ့ပြင်းနေမှာဘာတွေအလုပ်လုပ်ကြရရှိတယ်လဲတော်လန်နဲ့ပတ်သက်တာဒါတွေအများကြီးကျွန်တော်တို့ကပြေချပြရမှာလေဒါတွေအားလုံးကလုပ်ပြရမှာလေဟုတ်တယ်မလားဒါတွေပဲအဲ့လိုဖြစ်နေရမှာကျွန်တော်တို့ကကိုတိုင်းမှာတရက်တော်လန်ရေးမှာဒီဟိုစကားစားနဲ့ပတ်သက်တဲ့ကုန်ပစ္စည်းကဘာတွေပိတ်ချလိုက်ပြီးစကားစားနဲ့ပတ်သက်တဲ့လမ်းကြောင်းတွေဘာတွေကိုဖြတ်တောက်လိုက်ပြီးဒါတွေကျွန်တော်တို့ကအမြဲတမ်းပြည်သူလူထုကို message ပေးနေရမှာအတခါလာလဲဟိုကိုရဲ့ဟိုဟာတွေအာဒါတွေပဲတက်လာဆိုအဆင်မပြေဘူးအဲ့ဒါရေနော်ကိုနာမည်ရဖို့တော်လိုင်းပြီးလို့ရှင်ကိုနာမည်ရဖို့တော်လိုင်းပြီးလို့ရှင်ကိုကြံဖို့ဒါတွေကိစ္စတွေမစင်းစားနဲ့တော်လိုင်းပြီးလို့ရှင်ပြည်သူနဲ့ပဲကျွန်တော်တို့ကပျော်ပျော်ရွှင်ရွှင်အနေမှာဒါတော်ပြီးဘာမှလည်းမလိုအပ်ဘူးအပွင့်လေးဆုံးပြောပြတာအဲ့တော့တောင်မရှိပုံကူတွေကသူ့နဲ့သူဟိုဦးဆောင်သွားလိမ့်မယ်တော်လိုင်းပြီးလို့ရှင်ကိုနာမည်ရဖို့ကိုနာမည်ကြံဖို့အခုတည်းလုံးနေတဲ့လူတွေရှိတယ်တိတ်ရှက်ဖို့ကောင်းတယ်တော်လိုင်းရမပြီးသေးဘူးကိုနာမည်ရဖို့ကိုကြံဖို့ဒီစိတ်ဓာတ်တွေဒီဘုံကျောင်းအောင်ဆန်းစီရလာတာမဟုတ်တော့တေချာပြန်စစ်စားအဘိုးဘုံကျောင်းဆန်းလွတ်လပ်ရပြီးလို့ရှင်စာအုပ်တော်အုပ်လေးနဲ့အေးချမ်းချမ်းနဲ့အိမ်တလုံးနဲ့ကိုယ့်ကိုအေးစိနေမယ်တော်ပြီတလောက်ပဲချမ်းသာပြည်သူလွတ်လပ်လပ်ပြည်သူကိုလွတ်လပ်ရအောင်လုပ်ပေးရလေပြည်သူပြောပါစေပြည်သူရှင်ပါစေကိုနဲ့မဆိုင်ဘူးကိုကဆွမ်းဆောင်ပေးဖို့ပဲကြံတာအေးချမ်းချမ်းနေမယ်ဒီစိတ်တက်ပဲထားရမယ်အခုကတချို့လိုပဲကျွန်တော်ပြောတာပါနော်အဲ့တော့လုံနေတဲ့လုံရက်တည်းကတော်လိုင်းပြင်နာမည်မကြမ်းမှာကြောက်နေရလားမသိဘူးလုံပါနဲ့စီလုံးကြပါသွေးစီကြပါလို့ပဲပြောချင်တယ်နော်စီလုံးကြပါသွေးစီကြပါညီညွတ်ကြပါလို့ပဲအကြံပြုချင်ပါတယ်နော်အဲ့တော့ကိုသွားနေတဲ့လမ်းကြောင်းနေကိုအသင်းအဖွဲ့တွေသွားနေတဲ့လမ်းကြောင်းနေတော်လိုင်းမှာဘာတွေလုပ်လဲဆိုတဲ့ activity တွေအများကြီးပြည်သူလူထုကိုချပြပါအဲ့ဒီအရာပေါ်မှာပြည်သူလူထုကပို့ပြီးတော့မှဝမ်းဝမ်းပြီးတော့မှထောက်ပံ့ပေးပါလိမ့်မယ်စပေါ်တင်ပေးပါလိမ့်မယ်။နောက်ကိုရွေးချယ်ထားတဲ့အစိုးရကိုလည်းနော်အန်ယူဂျီဆိုတာပြည်သူလူထုမွေးထုတ်ထားတာ။ကိုမွေးထုတ်ထားတဲ့အစိုးရကိုပြန်တတ်မနေနဲ့哦။တချို့ပြန်ပြန်တတ်နေတာ။နော်တချို့ကမဟုတ်ဘူးဓာတ်နဲ့တောင်ပြန်ပြန်ခုတ်နေတာ။ဓာတ်ရရဲ့နော်အရက်သုံးစကားနဲ့ကျွန်တော်ပြောပြတာပါနားလဲအောင်။ကိုမွေးထားတဲ့အစိုးရကိုကဓာတ်နဲ့ပြန်ပြန်တတ်ခုတ်နေတဲ့လက္ခဏာတွေကကြည့်မကောင်။နော်ဒါတွေကကြည့်မကောင်။နော်အာအဲ့တော့ခုတ်ရရှေ့ရတယ်ပါတချို့ကလာတယ်လေနော်အဲ့တော့အရက်ပြည်သူလူလူနားလဲအောင်သုံးပေးရစကားနဲ့ဆိုတော့ကိုရွေးချယ်တာတဲ့အစိုးရကိုတော့မလုပ်ပါနဲ့ကိုမွေးထားတာနော်နိုင်ငံတကာမှာဆက်ဆံဖို့အာဆီယံမှာဆက်ဆံဖို့ UN မှာဆက်ဆံဖို့နောက်ပြီးတော့ဒီအချိန်မှာ UN မှာလည်းဥကြုံမိုးထွန်းနာမည်ပြန်ရဖို့နေရာရဖို့တော့လှုပ်ရှားနေတဲ့အချိန်မှာမြန်မာပြည်တွင်းထဲမှာဒီလိုသွေးကွက်မှုတွေကိုအတိအကျရှောင်ပါကျွန်တော်ကတော်လန်ရေးကိုကျွန်တော်ပြောပြသားပဲတိုင်းတိုင်းနဲ့ကျွန်တော်တိုက်နေရမဟုတ်ဘူးတိုင်းနဲ့ပြည်နယ်14ခုလုံးတိုက်နေတာနောက်ကမ္ဘာတပ်သမားစစ်နေနဲ့လည်းတိုက်နေရပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးကတကုတ်ကုတ် online ပေါ်မှာတက်ပြီးပြောတော့မယ်ဆိုလို့ရှိရင်အာယုံကိုပြန့်ပြီးပါအာယုံကိုပြန့်ပြီးပါအာယုံပြန့်ပြီးတော့ကျွန်တော်တို့ရဲ့အားလုံးအာယုံပြန့်ပြီးတော့စဉ်းစားပြီးပါလို့နော်
အဲ့တော့အခုဒီချိန်မှာအရန်ရေးကြည့်ပါတယ်ဟုတ်ကြော်မထုံအတွက်ကိုလည်းအများကြီးလှောက်ရှားပေးကြပါနော်နိုင်ငံရေးသားရောက်နေတဲ့လူတွေအားလုံးလှောက်ရှားပေးကြပါတော်လိုင်းဘတ်တော်သားအချင်းချင်းနေထိခိုက်တာတွေနင်းနာတာတွေပြောဆိုတာတွေကိုလျှော့ပေးပါလို့နောက်ပြီးတော့မှအန်ယူဂျီအစိုးရထုတ်ပြန်တဲ့စာဆိုတာလည်းဘယ်အချိန်လောက်ထိပဲမီတင်မှာတွေ့ဆုံခဲ့ပါတယ်ကျန်တဲ့အခြားရပါတော့မပါပါဘူးရိုးရိုးသားသားလေးပဲရေးလိုက်တာပါပုတ်တာတွေထိတာတွေခတ်တာတွေမပါပါဘူးကျန်တဲ့ကိစ္စညှိသွားလိမ့်မယ်โอเคတယ်နော်ကျန်တဲ့ကိစ္စတွေကလူကြီးတွေညှိသွားလိမ့်မယ်အဲ့ဒါကိုဖောင်းကွဲဖားညာနောက်ဆုံးပြောပြမယ်အဲ့ဒီပြဿနာတွေကိုဖောင်းကားပြီးရှောက်ပြီးတော့မရေးကြပါနဲ့နော်တလောက်ဆိုတလောက်ပဲရေးပါဒီအချက်လက်ကိုတလောက်ပဲကာကြီးကိုကာကြီးလိုပဲမြင်လိုက်ခါခွေးကိုခါခွေးလိုပဲမြင်နော်ကာကြီးကိုခါခွေးဖြစ်အောင်လည်းမပြောနဲ့ခါခွေးကိုခန့်ငယ်ဖြစ်အောင်လည်းမပြောနဲ့ဒီကြကြလေးအဲ့ဒါလေးကိုကျွန်တော်တို့တွေကစီစစ်ပြီးတော့မှတုတ်ပြပါ။နောက်တော်လိုင်းမှာအလုတ်လုတ်ပေးနေတဲ့လူတွေအမျိုးသမီးတွေရှိပါတယ်။သူတို့လည်းအများကြီးထိခိုက်နေတာအောင်မပြောကြပါနဲ့။နော်။ Facebook မှာဆိုလို့ရှိရင်အလုတ်လုတ်ပေးနေတဲ့ညီကောင်မတွေတချို့တို့ဆိုရင်မိန်းကလေးတွေဖြစ်တယ်။သူတို့ကိုလည်းကြည့်ပါ။နော်။သူတို့တွေလည်းအများကြီးစာနာပေးပါလို့နော်။အဲ့တော့ထိခိုက်တာတွေနင့်နာတာတွေပြောဆိုတာတွေကိုရှောင်ပေးပါလို့။နော်။အဲ့ဒါမျိုး။အဲ့တော့ဒီမနက်ပိုင်းမှာ Facebook မှာတော့ဒီလောက်ပဲကျွန်တော် message ပေးခြင်းပါတယ်။ညာရှင်းနိုင်ကြလို့ရှင် Facebook မှာပြတ်ဆော့ရအောင်။တော့မပြောမဖြစ်လို့ပြောလာတာ။အဲ့တော့ up to date လေးတွေနေ့တိုင်းပြောပြတော့မယ်။အားလုံးတို့လည်းအကျိုးရှိစေပါပါ။ကျေးဇူးတင်ပါတယ်။